ယနေ့သာသနာတော်နှစ်2558ခုနှစ်ကောဇာတက္ကရ1385ခုတဘူတွဲလဇန်3ရက်ခရစ်နှစ်2014ခုနှစ်နှစ်လပိုင်း2ရက်နေ့ညကျေးဇူးတော်ရှင်ဧကမဟာပဏ္ဍိတမုဂုတ်ဆရာတော်ဘုရားကြီးဤတရားဌာနကချင်ပြည်နယ်မိုးကောင်းမြို့သာသနာဗိမာန်တော်ကြီးအတွင်းရှိဓမ္မပူဇနီယနေရာဌာန၌မိုးကောင်းမြို့နယ်ဂောဇဂံတွင်သရဲသုံးနေထိုင်တော်မူကြကုန်သောမြတ်စွာဘုရားအမှုရှိသောအရိယာနယ်ဝင်တန်ဃာတော်အထေရှင်သူမြတ်အပေါင်းတို့အားဥထိပ်ပန်းစင်လျက်မြို့မီမြို့ဖားလူကြီးမင်းများအားအမှုထား၍မိုးကောင်းမြို့ဓမ္မမာမကအသင်းကြီးမှကြီးမှုကျင်းပပြုလုပ်အပ်သောကချင်ပြည်နယ်ငိမ့်ချမ်းရေးအထူးတရားပွဲဒုတိယညဓမ္မဒါနကုသိုလ်ရှင်များအဖြစ်ယောဂီပေါင်းသူတော်ကောင်းတို့မှစုပေါင်းလူရန်ပြုလုပ်အပ်သောဓမ္မပူဇနီယကာလအခါသမယ၌တရားတော်နာကြွရောက်လာကြသောယောဂီသူတော်ရှင်များအလုံးစိတ်ဤချမ်းသာခြင်းကိုယ်ဤကျမ်းမာခြင်းပြည့်စုံစွာနှင့်ဦးဇင်းတို့ဟောပြောပြသမဲ့သစ္စာတရားများကိုနားလဲနားနိုင်ကြပါစီနားတဲ့အတိုင်းလဲသိကြပါစီသိတဲ့အတိုင်းလဲဒီဘဝဒီခန္ဓာမစွန့်ကြခင်ကိုဒုက္ခကိုလက်စသိမ့်အောင်ကျင့်ကြံကြိုးကုပ်ပွားများအထောက်နိုင်ကြပါစီလို့ရှိဥစွာမေတ္တာပို့သပေးလိုက်ပါတယ်နော်သစ္စာတရားတော်တို့ကိုဟောကြားရ၌အနန္တဂုံအင်းကျေးဇူးရှင်များဖြစ်ကြသောဖရာယရဏတရားယရဏသံဃာယရဏယရဏတော်မြတ်သုံးပါးတို့နှင့်တကွအမိအဖသင်ဆရာမြင့်ဆရာကြားဆရာဆရာသခင်ကျေးဇူးရှင်အပေါင်းတို့အားပူဇော်ကျေးဇူးဆတ်သောအဖြစ်၎င်းဦးဇင်းဤမျက်မှောက်သို့ယနေ့တရားနာကြွရောက်လာကြသောသန္တရာဤဆွေတော်မျိုးတော်အပေါင်းတို့အားကျေးဇူးဆတ်သောအနေနဲ့ဟောကြားသွားမယ်ဓမ္မဒေသနာယဓမ္မပူဇနီယဓမ္မဒါနကောင်းမှုနိဗ္ဗာန်စုနတ်လူသာဓုခေါ်စေတော်ကေတရားနာကြွရောက်လာကြသောတရားချစ်ခွင်စိတ်ကောင်းဝင်ကြကုန်သောသူတော်စင်အပေါင်းတို့နှင့်တကွယနေ့မိုးကောင်းမြို့ဒေသတဝိုက်မိတင်းနေထိုင်ကြကုန်သောလူနတ်များစွာတတ္တဝအပေါင်းတို့သည်ယနေ့ယခုရက်မှစ၍ကာယဒုစရိုက်ဝစီဒုစရိုက်မနောဒုစရိုက်ဟုဆိုအပ်သောမကောင်းသောကာယကံမကောင်းသောဝစီကံမကောင်းသောမနောကံဟုအကုသိုလ်တရားများမှဝေးစွာရှောင်ရှားနိုင်ကြပါစေ။ကောင်းသောကာယကံ၊ကောင်းသောဝစီကံ၊ကောင်းသောမနောကံဟုဆိုအပ်သောကုသိုလ်ကံတရားများကောင်းစွာပွားများအားထုတ်နိုင်ကြပါစေ။ယခုဘဝယခုကဏလူဘဝရခိုက်ကလေးမှာမိမိတို့တဝန်တစ်ခါအတွက်သမာအာဇီဝဖြင့်မြင့်မြတ်စင်ကြယ်စွာအသက်မွေးဝမ်းကြောင်းပြုနိုင်သူများဖြစ်ကြပါစေ။ဒီဘဝဒီသာသနာနဲ့ကြုံတွေ့ kait ကလေးမှာဗုဒ္ဓမြတ်စွာဤအဆုံးအမကို
Pain pain nain nain ya yu ting pain nain ya gong di pshi yue. Gozi gozi adi dila adi seita adi bhenya pain shim ya pshi ne. Neiba me phogo miya mao piu nain ya ba zi lo shi uzwa a lo medda bodda pilai pare. No? Okay, alo. Yaku lo maya zabu aya tu de bawa du. Tujare mimiro bawa dambogo. Gogo rain tishi ja bido. Dambo shi de bawa bibi. Tadana king ao. Tadana ti ao. Ato java lo. Liza zwane taidomare. No? Okay, alo. อุเซนุตรองกองโนอเมนมะมิอัตเตกิสสะกะอะคุตรองกองโนอุเซนุยัชชิทาเดบวะติตัมมิญญะบวะลาอะลอนอภูตันเนบวะลาพระเจ้าอภูตันเนบวะลุสุไนเลยยัสวะพะยะเยตาธนาเนจุ่มมะจุ่มตาธนาด้วนมาลู อภิกูยะมะยะตะคามยัสวะพะยะตาธนาเนจုံลุภิยะปิ๊ดอมิมิโรนานเลไนเดบาตาสกาเนยัสวะพะยะเยอะสงมะโลกะอมันเตยาริโกจานากွ่นกองยานิเดตะคะโกโกไรงาก็เตยาดอปอมมาเมญนูนิดแต่ขုံมินเนสိတ်ชีจาล่ะชีจาครับเอ้อล่ะยะเก้เดบวะ တန်ဖိုးသိမှတန်ဖိုးရှိတယ်ဂျေဇူးသိမှဂျေဇူးသိမှတန်ဖိုးသိမှဆိုတာကကိုရထားတဲ့ဘဝတန်ကိုအခုမိုးကောင်းဒီဘက်ဒေတာဆိုတော့ဒါဖာကနေပေါ့လေကြောက်စိမ့်တုံးတုံးကိုဘာကြောက်အကြောင်းမှနားမလဲတဲ့လူလက်ထဲရောက်နေရင်အဲ့ဒီပုဂ္ဂိုလ်ဒီကြောက်တန်ဖိုးကိုသိပါမလားသိပါဘူးဗျာမသိရင်အဲ့ဒီတန်ဖိုးနဲ့ညီတဲ့အသုံးချမှုသူသုံးတတ်ပါမလား ထိုနည်းတူစွာပဲအခုတတော်ကောင်းတို့သည်အမြတ်ဆုံးသောယရနာ၃ပါးနဲ့ဆိုက်ဆိုင်မြိုက်မြိုက်ကြုံတွေ့နေရတဲ့ဘဝကိုဘဝတန်ဖိုးရှိမှန်ဘယ်သူကိုယ်တိုင်သိရမလဲအဲ့တော့ရသော်ဘုရားတရားတော်ကိုကြားနာခွင့်ရတဲ့ဘဝရဖို့လဲမလွယ်ဘူးတရားတော်တွေရှိနေတဲ့အခုဗုဒ္ဓတရားတော်တွေရှိနေတယ်ကမ္ဘာပေါ်မှာလူပေါင်း 16,000 ကျော် တရားတော်ကိုကြားနာခွင့်ရတဲ့လူဟာအများကြီးတဲ့အနေလေးလားအနေလေးပါဗျာအဲ့ဒီအနေလေးတဲ့မှာသူတော်ကောင်းတို့မပါဘူးလားပါပါဗျာတခါကြားနာခွင့်ရတဲ့လူတိုင်းတရားကိုသိသလားသိပါဘူးဗျာဘာမသိပြန်ဘူးအခုသူတော်ကောင်းတို့မှာသိနိုင်တဲ့ဉာဏ်ပညာရှိမရှိရှိပါဘူးဗျာအဲ့သိတဲ့လူတိုင်းကိုကျင့်နိုင်သလားကျင့်နိုင်ပါဘူးဗျာလာပြီနော်အဲ့ကျင့်တဲ့ထဲဟောပါလား ပါအောင်ကြိုးစားဒီတစ်ဆင့်ပဲကြံတော့တာဟုတ်ပြီနော်တရားတော်ကိုသာတကယ်သူတော်ကောင်းတို့ကြိုးစားပြီးအားထုတ်မယ်ဆိုရင်နိဗ္ဗာန်မဲ့ဖို့ရနိုင်မရနိုင်ဖြစ်ပါဘူးခုသူတော်ကောင်းတို့ဟာယခုဘဝသည်ကံစီမံတဲ့အတိုင်ဒီမှာကြည့်တန်တရားတခွင်ဟာဦးဇင်းတို့သူတော်ကောင်းတို့တန်တရားခရီးလျှောက်လာကြတော့ကိုလျှောက်ချင်တဲ့လမ်းလျှောက်လာတာလားကံစီမံရသွားခဲ့ရတာလား ကံစီမံရဆိုတာတန်တရားတခွင်လုံးမှာကိုเจ้าကိုမသိခဲ့တာကမသိခဲ့ပါဘူးခိုးเจ้าကိုမသိဆိုတာယုံနာဓမ္မသင်္ခါရဟူဝသိသလားသိပါဘူးသစ္စာ၄ပါးဟူဝသိသလားသိပါဘူးကုသိုလ်အကုသိုလ်ကိုရောသိပါဘူးကုသိုလ်လုံးလည်းမသိဘူးအကုသိုလ်လုံးလည်းမသိတော့တဏှာနာနီတဏှာမုတ်ဆိုးနာနီအကုသိုလ်လုံးတဲ့အသက်မွေးတဲ့မိဘဝန်ကောင်းမှဝင်လာတော့အကုသိုလ်အလုပ်ပဲမလုပ်ခဲ့ကြဘူးလား အဲ့တော့ကောင်းမှန်ဆိုမှန်မသိဘူးမှားမှန်မှန်မှန်အကြောင်းမှန်အကျိုးမှန်မသိပါဘူးမသိတာကဝိဇ္ဇာပစ္စယသိပါဘူးသင်္ခါရဆိုတာယံလုတ်ခဲ့ကြတာကုသိုလ်တွေလည်းလုတ်တယ်အကုသိုလ်လုတ်တော့သင်္ခါရပစ္စယသိပါဘူးဝိညာဏဆိုပရိသေဝိညာဉ်မနေရဘူးလားနေရပါဘူးပရိသေဝိညာဉ်ကနေရတော့ဝိညာဏပစ္စယနာမရူပပစ္စယသလယနာပစ္စယဖတ်တာပစ္စယ
ဒီဝိညာဉ်နာယုတ်တာလာရင်ဖသဝေဒနာဘသူတွေရထားတာလဲကုသရောကောင်းတို့ကိုယ်စီမရဘူးလားဝိညာဉ်ဆိုတဲ့စိတ်ကလေးသူတော်ကောင်းတို့တန်တန်မှာရှိမရှိအဲ့ဒီစိတ်ကလေးဒီဘသူကြောင့်ဖြစ်လာတယ်သင်္ခါရဓမ္မမိနဲ့အတိတ်ကလောဘဥစည်းတဲ့အကုသိုလ်ကံလုပ်ခဲ့တဲ့ပုဂ္ဂိုလ်တွေလောဘဥစည်းတဲ့ကုသိုလ်ကံလုပ်ခဲ့တဲ့ပုဂ္ဂိုလ်တွေမရှိဘူးလား ဘုဒ္ဓရောအောင်လို့လူဘဝရလာတာကြတော့ကုသိုလ်ကြောင့်လားအကုသိုလ်ကြောင့်လားကုသိုလ်ဒါပေမဲ့အဲ့ဒီကုသိုလ်ထဲမှာပဲလောဘဥစည်းထားတဲ့ပုဂ္ဂိုလ်ကဒီဘဝလူဖြစ်ပေမဲ့လောဘကြီးနေတယ်ဟင်လောဘနဲ့အမြဲပူလောင်နေတဲ့သူ့စိတ်မှာလောဘကအမြဲတမ်းလွှမ်းမိုးနေတယ်တော့ပါလားတော့ပါပါဒါအဘိဓမ္မာထဒေသနာတော်တွေမှာဒီတရားတွေကိုဘုရားကတဘာဝတရားအရင်မြစ်တိုင်းမြတ်စွာဘုရားဟောထားတော့ ကလေးလေးတွေမွေးကင်းစကလေးကရင်သတိထားခြင်းသိတယ်။လောဘကြီးတဲ့ကလေးကမြင်မြင်သမျှသူ့လက်ထဲဆုတ်ထားတာဘယ်တော့မှပြန်မလုပ်ဘူး။လက်ထဲလက်အပြည့်ဆုတ်ထားသေးတယ်ဟိုအပြင်ရှိတဲ့ဟာလဲလိုချင်သေးတယ်။ဟုတ်ပြီနော်။ဒေါသအားကြီးတဲ့ကလေးကြတော့အမြဲတမ်းအလိုမကျနေတာပဲတပြဲပဲငိုနေတာဘယ်လို့မှချော့လို့မရဘူး။အဲ့ဒါဒေါသအားကြီးတဲ့ကလေး။အဲ့ဒီဇယိုက်တွေသူတော်ကောင်းတို့တဏ္ဍာမှာပါမပါ။
ကိုကိုကိုမပြုတ်ပြင်မထိန်ကြောင်းမှုဆိုရင်ဘယ်သူစီမံထားတဲ့အတိုင်းသွားမှာအဲ့ဒီသင်္ခါရဆိုတဲ့နေရာမှာသူတော်ကောင်းတို့ကထဲထဲဝင်ဝင်အရသားအနေနဲ့ပိုင်ပိုင်နိုင်နိုင်သိအောင်ဒီလိုပြောအတိတ်ကံသင်္ခါရအကြောင်းတရားပြန်ပြော သင်္ခါရဆိုတာအတိတ်ကံကိုပြောတာအဲ့ဒီသင်္ခါရအတိတ်ကံဒီပြင်လျင်သူတော်ကောင်းတို့လက်ရှိဘဝရဲ့အကြောင်းတရားဒီမှာကြည့်လေနံပါတ်၁ကွယ်လွန်လေပြီးတော့အတိတ်ကာလအတိတ်အကြောင်းတလောဟောဒီအဝိဇ္ဇာသင်္ခါရကအတိတ်ကပြုခဲ့တဲ့အကြောင်းဟုတ်ပြီနော်ဒါကြောင့်သင်္ခါရကိုဘယ်လိုပြောမလဲအတိတ်ကံသင်္ခါရအကြောင်းတရားပြန်ပြော မထုံနဲ့တော့မထုံနဲ့တော့အရေးကြီးလို့ပရိစ္ဆာသမုပ္ပါဒ်ကိုအဝိဇ္ဇာပစ္စယသင်္ခါရရွတ်တက်ယုံနဲ့သိပြီမထင်ပါနဲ့ဟောပြီနော်အခုသင်္ခါရပစ္စယဝိညာဏံဆိုပရိသေဝိညာဉ်ကမဆက်ခဲ့ဘူးလားမဆက်ခဲ့ပါဘူးပရိသေဝိညာဉ်နေကလေးကရင်သူကတော်ကောင်းတို့ရဲ့ပဂရိဇာတိစိတ်မှာဟောဒီသင်္ခါရပြုစဉ်ကအကြောင်းတရားတွေလွှမ်းမိုးနေတယ်လောဘကြီးတဲ့စိတ်ဒေါသကြီးတဲ့စိတ် မောဟကြီးတဲ့စိတ်တချို့ကအာလောဘအာကြီးတဲ့စိတ်မွေးကင်းစကလေးကလေးလူကျင်တာပေးကျင်တာသူ့လက်ထဲပစ္စည်းတောင်းကြည့်ကလေးလေးတွေလောဘအာကြီးလားဒေါသအာကြီးလားမေးစမ်းကျင်ရင်သူ့လက်ထဲပစ္စည်းတစ်ခုပေးလိုက်ပေးပြီးတော့ဥဥပြန်ပေးအတော့ကိုပြန်ပေးလို့တောင်းကြည့်ချက်ချင်းပြန်ပေးရင်ဒီကလေးမှာအာလောဘစိတ်ပါလာတယ်ရှင်းသလားအဲမပေးလို့ကုတ်ထားပြီဆိုရင်တော့ဒါလောဘအာကြီးတဲ့ကလေးပဲသတိထားပြီးတော့
ူလွှမ်းမိုးထားလေအတိတ်ကံသင်္ခါရအကြောင်းတရားပြန်ပြောသင်္ခါရအကြောင်းတရားတည်ကြစေခြင်းလို့ခင်ဗျားတို့အယူဝါဒမခိုင်မြဲတရားကိုမှန်ကန်စွာမသိရင်သူတော်ကောင်းတို့တန်တန်မှာသာသနာတည်မလားမတည်ပါဘူးခင်ဗျာအသာသနာမတည်ဘူးဆိုရင်ကိုယ်တန်တန်မှာသာသနာပြက်ကောင်းပြက်မယ်မိန်ကောင်းမိန်မယ်ပျောက်ကောင်းပျောက်မယ်အရေးကြီးတာကိုယ်စီကိုယ်စီသာသနာတည်ဖို့လို့ရှင်းသလားသာသနာဆိုတာနိုင်ငံတော်ကြီးမှာတည်တာလားမဟုတ်ပါဘူးအုပ်ချုပ်သူတွေမှာတည်တာလားမဟုတ်ပါဘူးအုပ်ချုပ်ခံမှာတည်တာလားမဟုတ်ပါဘူးဘယ်သူမှာတည်တော့ယုံကြည်သူတို့ရဲ့နှလုံးသားမှာတည်တယ်ပြန်ပြောအဲ့တော့ယုံကြည်ဖို့ဆိုတာမှန်မှန်ကန်ကန်မသိဘဲနဲ့ယုံကြည်နိုင်ပါမလားအဲ့တော့ဒီမှာကြည့်ဝိညာဏပစ္စယနာမရူပအခုသူတော်ကောင်းတို့ယုံနံအသီးသီးရမထားဘူးလားမထားပါဘူးအဲ့ဒီယုတ်ကလေးလဲဘသူကြောင့်တုံးလို့မေးရင်အတိတ်ကံသင်္ခါရအကြောင်းတရားမပြင်းနဲ့ငပြင်းနေရဲ့မမလူမျိုးကတော်တော်ပြင်းတယ်နော်ရှမ်းနဲ့ကချင်မပြောပါဘူးမမငပြင်းနေပြောနံယုတ်ဘသူကြောင့်ဖြစ်တာလဲ
เอ้ยอခုတယောက်နဲ့တယောက်ရုပ်ချင်းတူလားတူပါဘူးခင်ဗျာအယံမောင်းခြင်းကောတူပါဘူးခင်ဗျာအာယံပလာခြင်းကောတူပါဘူးခင်ဗျာအတူစိတ်နေစိတ်ထားခြင်းကောတူပါဘူးခင်ဗျာအဲ့ဒီနံရုပ်တွေကွဲနေတာဖန်ဆင်းရှင်ကြောင့်လားတူပါဘူးခင်ဗျာတကောရှင်ကြောင့်လားတူပါဘူးကေတင်ရှင်ကြောင့်လားတူပါဘူးခင်ဗျာရိုးရနတ်တွေကြောင့်လားတူပါဘူးခင်ဗျာဘယ်သူကြောင့်လဲကျေနပ်ပြီနော်အခုကိုယ့်ရုပ်ကိုကျေနပ်သည်ဖြစ်စေမကျေနပ်သည်ဖြစ်စေခင်ဗျားတို့အတိတ်ကပြုခဲ့တဲ့ကံအတိုင်းအကျိုးပေးမှာဖြစ်တဲ့အတွက်ပြင်လို့ရသေးလားဘယ်လိုခင်ဗျားတို့မှာအလိုမကျဖြစ်နေတာမဲတဲ့လူကဖြူခြင်းနဲ့ဟုတ်ကလားဖြူတဲ့လူကြညိုခြင်းနဲ့ဟိုနိုင်ငံသားကလူဖြူမှနေကြတော့မညိုညိုအောင်နေပူတဲ့လှမ်းခင်ဗျားတို့ညိုနေတဲ့လူတွေကြတော့ဘာဖြစ်လို့ชูเจเน่ป๋ายเน่ลูกอ่ะชีเร่ลูกอ่ะปูจินเน่อมริยัดชีรอค้านนาเร่เน่ข้องไตเร่ไม่ก้าวมุเร่ปูเร่ลูกจ้ะรอแกกูผิดชินไหนผิดล่ะผิดครับเตียวเตียวก็ตูล่ะผิดครับบ่ามตูล่ะเลยอเต็งกันเตชาลงเนาะเตชาลงเนาะတရားကိုပြင်းလို့မရဘူးကောင်းပြီနာမရူပပစ္စယသလာယနာသလာယနာဆိုတာဓာရဘဏ္ဍပေါက်6ပေါက်ပြောပါလေလေတရားတရားမျက်စိချင်းကတူလားတူပါဘူးနားချင်းကတူပါဘူးအဲ့ဒီနားတွေမျက်စိတွေစွမ်းပကားချင်းမတူဘူးတချို့က80ကျော်90မျက်မှန်မတတ်ရဘူးဟမ်တချို့အသက်သာတရားပြည့်သွားတဲ့နားတစ်ချက်မှမလေးဘူးဦးဇင်ရဟမကြီးဆိုအခုတရားတစ်နှစ်ထဲရောက်နေပြီမျက်စိလည်းမမုံဘူးနားလည်းမထိုင်ဘူးကောင်းလိုက်တာသတိရတယ်ဘယ်နှစ်ခုနှစ်ကကိုတော့ကိုဘယ်လောက်လူခဲ့တာအရက်ထဲကလူတွေကဘယ်နှစ်ကြက်ပါသေးတယ်ကစကြက်နဲ့ပြားနဲ့ထိဒီနေ့ထိပြောနိုင်ရှင်းတယ်နော်အခုဦးသူမင်္ဂလာကျတော့ဒီမှာ40မှာကြော်ကာရှိသေးတယ်မျက်မှန်ကြီးနဲ့မျက်မှန်တရတဲ့လူနဲ့မတရတဲ့လူဘယ်သူကကံကောင်းသိကြလားတချို့ကမျက်မှန်တရတဲ့လူအားကြပြီမျက်မှန်လိုက်တတ်ချင်တာတဲ့အော်အားလိုက်တာမျက်မှန်ဒုက္ခမသိလို့သဘောပါလားကိုဦးသူမင်္ဂလာတို့ကြတော့ကံကောင်းတယ်လူဆိုတော့အဝေးလည်းမမြင်ဘူးအနီးကျမှုန်းနေတယ်ဂျင်းနတ်လားအဲ့ဒါပါကွာအတိတ်ကသင်္ခါရအကြောင်းတရားသူများကိုဝေဝါအောင်လုပ်ခဲ့ဘူးလို့အခုဒီမှာကံကူမျက်မှန်မပြောနဲ့ကံကူကံကိုကူပေးထားသဘောပါလားကံမျက်လုံးကအသုံးမကျတော့ကူထားတာရှင်းပြီနော်ဒီတော့သလာယန္တနာချင်းကတူတာဘသူကြောင့်မတူတာလဲပလေသာရုသာရုဗျာသလာယန္တပစ္စယသာသာတယောက်နဲ့တယောက်ကြုံတွေ့ရတဲ့ဒုက္ခချင်းတူသလားတချို့ကဘဝတသက်တာလုံးအနိဋ္ဌာယုံမြင်ကုန်မမြင်ဘူးဟုတ်ပြီနော်မကောင်းသတင်းမကြားဘူးရှင်းလားစိတ်ညစ်ရမဲ့သတင်းစိတ်ညစ်ရမဲ့စကားမကြားဘူးသူ့အာယုံအထွေအထိပ်မှာကိုကမကောင်းတဲ့အာယုံတွေ့ထိမှုရှိကိုမရှိဘူးအဲ့ဒါပါကွာတော့ခင်ဗျားတို့ကြုတ်တို့ကြဆိုစိတ်ညစ်เสียဆိုရှေ့ဆုံးကအနိဋ္ဌာယုံဆိုရှေ့ဆုံးကဟုတ်ကလားအိမ်မှာကျွေးလာတောင်းပြီဆိုဘယ်သူမှမရှိဘူးကိုတယောက်တည်းကျန်သဘောပါသလားပတ်စံပေးမဲ့လူလာရင်ကိုမရှိဘူးအိမ်မှာမုံဘိုးဝင်နေပြီဆိုကိုမပါဘူးသဘောပါလားအဲ့တော့ဖတ်တာချင်းကတူလားเออตะนี่ตะนี่ခင်ဗျားတို့မနဲ့လင်းလာအိယာထเนาะကောင်းသောအာယုံနဲ့ကြုံရအောင်လို့တောင်းမလို့မျက်နှာသိပြီးတာနဲ့ဘုရားရှင်ရှေ့ပြေးလို့ပြောတာဟုတ်ပြီเนาะမျက်နှာသိပြီးဘာမှမလုပ်နဲ့ဘုဘုရားရှင်ရှေ့သွားနမောတတဗုဒ္ဓံသရဏံကိစ္ဆာမိရသလောက်အချိန်ကလေးကတော့ပြီးမှဆိုတာကောင်းသောအာယုံနဲ့စနိုင်အောင်လို့ Hello good morning လုပ်နေုံနဲ့ကောင်းသောနာနခင်ဖြစ်သလားဖြစ်ပါဘူးဘောပါသလားအဲ့တော့ဖတ်တာခြင်းကတူသလားမတူသလို့ခံစားရပုံချင်းလဲ
မတူဘူးအဲ့တော့ဘယ်အသက်ရွယ်ပဲဖြစ်ဖြစ်သမင်းတဝိုင်းထဲမှာဟင်းအတူတူစားတချို့ကစားကောင်းတယ်ဘာဟင်းနဲ့ဖြစ်ဖြစ်စားကောင်းနေတာပဲတချို့ကျတော့ဘလောက်ကောင်းအောင်လှုပ်ထားလှုပ်ထားကြီးများနေတာဟိုလိုလည်းမစားနိုင်ဘူးဒီလိုလည်းမစားနိုင်ဘူးမရှိဘူးလားဟုတ်ဝေဒနာချင်းမတူဘူးခံစားနိုင်ပုံချင်းကိုမတူတာတချို့ကစိတ်မကြစ်တတ်ဘူးဘဝတသက်သာလုံးပျော်ပျော်ပါးပါးပဲနေသွားတယ်ဟုတ်ပြီနော်အဲ့ဒါဘေးကသူ့လိုကုသိုလ်ကံမကောင်းတဲ့လူကထိုင်ပြီးတော့အံ့ဩတယ်တဲ့သူ့စိတ်ညစ်တယ်လို့ကိုမရှိဘူးလေလုံးပုံကို့ကံဆိုးလို့အများအားပူးလောင်နေရတာမပြောဘဲနဲ့သဘောပါလားအဲ့ဒါကိုမသိတာတို့နိုင်ငံခြားရောက်ရင်တို့အများအားပြောတာရှိတယ်ခင်ဗျားတို့မြန်မာနိုင်ငံပြင်းတာ ఊ တယ်တပြည့်တော်ဒီမှာဆိုရင်ဗမာပြည်ဗမာတွေပါပဲနိုင်ငံခြားရောက်သွားရင်တို့ကစိတ်ကတမျိုးပြောင်းသွားတာသွေးပြောင်းသွားတာနော်ဒီလိုစီမှာလူတိုင်းအလုံးမလုံးလို့မရဘူးဖြားတယ်အကုန်အလုံးလို့ရတယ်တဲ့ရှင်ဖြားတို့ကတယောက်လုတ်ပြီး၅ယောက်ထိုင်စားနေတာတဲ့ကန့်ချင်းမှမတူပဲกว่าလို့သဘောပါလားငါတို့တိုင်းပြည်ရဲ့လူတွေကချမ်းချမ်းသာသာမွေးလာတာလို့အရင်ကဘာမှလှုပ်မလှုပ်ဖဲနဲ့တောင်ထိုင်စားလို့ရတဲ့ဘဝလို့မိကံကိုမမြင်မဲနဲ့ရှောက်ပြောမဲနဲ့အလုံးလုံးတိုင်းချမ်းသာတယ်လို့ထင်လားလို့ဟုတ်ပလားလုံးတိုင်းချမ်းသာလားဟုတ်ဘာကမှကြောက်တူးနေတဲ့ကောင်တွေတပုံကြီးပဲအကုန်တထေးဖြစ်ကုန်ရောလားအကြောင်းကောင်းမှဥစ္စာဒနာမင်းပင်ပင်ပန်းပန်းရှာနေရတာကိုကံမကောင်းလို့ဟိတ်ကောင်တွေလာပြောမနေနဲ့လို့ပြောတယ်တော်ပါလားကြည်ရောကြည်နှံ့သလားမြတ်စွာဘုရားအလောင်းတို့သောနာတထေသားတို့ဘယ်လိုလုပ်မလဲခြေမွေးမိမလောင်လက်မွေးမလောင်မြတ်စွာဘုရားဘယ်เจ้าမှမတက်ခရအောင်ဒါပေမဲ့ပညာအကုန်တတ်နေတယ်ဘာကြောင့်လို့သူကလေးတင်ချင်းနဲ့ကဘာသသိမ့်ပါရမီဖြည့်ခဲ့တာမင်းတို့မြင်မှမမြင်ပဲဒီနေ့မြန်မာနိုင်ငံမှာလူဖြစ်တာကိုကဒါနမျိုးစိတ်မအောင်ရင်မြန်မာနိုင်ငံမှာနေလို့ကိုမရဘူးမှတ်ထားရှင်းမလားအခုမိုးကုတ်တို့ဖားကန်းတို့ယရနာမြေခမဲတော်ကြီးကငငယ်ရဦးစင်းတို့ကိုတင်ပေးဘူးတဲ့ငါသားတွေလာတယ်လမ်းလျှောက်သွားမယ်မိုးရွာပြီးနေထွက်တဲ့အချိန်မြေကြီးပေါ်ကိုညှိုးထိုးပြတယ်မြေပြင်ပေါ်မှာရင်းနေတာကြောက်ငါသားတို့နင်းထားတာမင်းတို့ခြေတော်အောက်မှာမရှိလေအဖေကြောက်တယ်ရှိတယ်ကြောက်တယ်ဆိုတာယရနာတွေပါရမီတွေပရမညာမြေပေါ်မှာနေတယ်ဆိုတာထိုက်တန်တဲ့လူမှနေလို့ရတာတဲ့အခုဥသူမင်္ဂလာမထိုက်တန်လို့မိုးကုတ်မွေးတာမနေရဘူးသဘောပါလားယရနာဆိုတာထိုက်မှရတာရှင်းတယ်နော်ဒီတိုင်းပဲဘဝတစ်ခုကြုံတွေ့နေရတဲ့ခံစားနေရတဲ့ဝေဒနာဆိုတာအကြောင်းပေါ်မူတည်ပြီးလာတာမရှာတိုင်းမဖွေတိုင်းလူပြင်းလူအလို့ပြောလို့အလုံးမလုံးဖဲနေတိုင်းဒီပုံကိုယ်တွေပြင်းနေဖြင်းနေပါတယ်ပြောလို့မရဘူးသဘောပေါက်လားအဲ့တော့အကြောင်းကောင်းမှအကြောင်းမှန်မှအလုံးသဘောပေါက်တယ်နော်အဲ့တော့ဝေဒနာခံစားရပုံချင်းတော့တူသလားမတူဘူးအခုဦးစင်းတို့ကိုယ်အကြောင်းပဲကိုပြောမယ်သူများအကြောင်းပြောအပြစ်ဖြစ်နေမှာဆိုလို့နော်အတိတ်ကံကဦးစင်းတို့ကဒါနမျိုးစိအောင်ခဲ့တော့အကြီးလေနည်းနည်းလေးများအကောင်းပြောမယ်ကြရင်တို့ကသေချာနားထောင်ဦးရောက်လေရာအရမတကယ့်မွန်မြတ်တဲ့ဆွမ်းခဲပွဲဘောဇင်တွေဆက်ကမဲ့လူအပြည့်ဟုတ်တယ်နော်ဒါပေမဲ့စီဂျိုရှိတယ်ဘာစားလို့မရဒါနမျိုးစေတော့အောင်နေဘာမအောင်ဘူးလို့သီလမျိုးစေမအောင်ခဲ့ဘူးရှင်းလားအခုဘယ်သူဘလို့ပဲကောင်းအောင်လုပ်လို့ကိုယ်ပေါ်မှာမကျေနပ်တဲ့လူရှိတယ်ရံပြုတ်မဲ့လူရှိတယ်မနာလိုတဲ့လူရှိတယ်ကြောက်ချမဲ့လူရှိတယ်ဘာကြောင့်လဲအတိတ်ကံသင်္ခါရအကြောင်းတရားမကောင်းတဲ့လူကောင်းတဲ့အကြောင်းကကောင်းတဲ့အကျိုးကိုပေးတယ်မကောင်းတဲ့အကြောင်းကဒါဖြင့်ကိုယ်ကိုရံပြုတ်မဲ့လူဘာကြောင့်များနေလို့အဲအကြောင်းတရားမှာကိုကသူများကိုရံမပြုတ်ခဲ့ဘူးလားကိုကသူများရံပြုတ်ခဲ့ရင်ကိုရံပြုတ်မဲ့လူကိုကသူများကြောက်ချရင်ကိုကြောက်ချမဲ့လူသဘောပါသလားတူသောအကျိုးဂျင်းရတယ်နော်ကောင်းပြီအဲ့တော့ရလာတဲ့ခန္ဓာဘယ်နှပါအခုတော်ဟောင်းတို့ဒီခန္ဓာ၅ပါးရပြီမနေဘူးလား
အဲ့ဒီခန္ဓာ၅ပါးဘယ်သူကြောင့်ဖြစ်တာလဲခြင်းနဲ့တော့အဲ့ဒီသင်္ခါရထဲမှာပဲဝေဒနာပစ္စယပါလာလဲဝေဒနာပစ္စယတဏ္ဍဆိုတော့ခင်ဗျားတို့ကိုကိုကိုမခင်ဘူးလားကိုသားသမီးယူရောကိုပစ္စည်းကိုရောကိုရက်ကိုရွာရောခင်တာကတဏ္ဍပစ္စယဥပါဒံဆိုတာရိုးရိုးခင်လာလားဆွဲဆွဲလန်းလန်းလားဟောကိုကိုကိုရောရိုးရိုးလေးခင်လာလားဆွဲဆွဲလန်းလန်းခင်လာလားအဲ့တော့ခုတော်ကောင်းတို့အသီးသီးခင်တဲ့တဏ္ဍရှိမရှိဆွဲလန်းတဲ့ဥပါဒံရောဆွဲရမှာဒေသစာလေးမိုးကောင်းသားဆိုရင်မိုးကောင်းစာလေးမှစားကျင်တာဟင်တခြားအရာသွားစားပင်ဆိုတော့ခောက်ဆွဲစားမယ်ဆိုတော့ကောင်းမအောင်တဲ့တို့မိုးကောင်းခောက်ဆွဲမကောင်းဟုတ်ကလားစီကျဲခောက်ဆွဲလဲမိုးကောင်းကမိရှိဆိုလဲမိုးကောင်းမိရှိမှဟုတ်ကလားဟိအဆွဲမရှိဘူးလားရှိပါတယ်အဲ့တော့အဲ့ဒီတဏှာဥပါဒဏ်တွေဆွဲကျင်လို့ဆွဲနေတာလားဒီမှာကြိုးချီထားတယ်ကြိုးချီထားတယ်သဘောပါလားသူတို့နောက်မှာဘယ်သူအုပ်ချုပ်ထားတော့အဲ့ဒီအဝိဇ္ဇာအုပ်ချုပ်ထားတဲ့အတိုင်းအတိတ်ကကံနေမလုတ်ခဲ့ဘူးလားလုတ်ခဲ့တော့ပစ္စုပ္ပန်မှာလည်းအဲ့ဒီအဝိဇ္ဇာအုပ်ချုပ်မှုနဲ့သာကံနေထပ်လုံမယ်ဆိုရင်ကမ္မဘဝပစ္စယဇာတိဆိုတော့ကံစီမံတဲ့အတိုင်းမခံရဘူးလားဘဝတန်တရားရှောက်တုံးကိုစီမံတဲ့အတိုင်းသွားနေတာလားကံစီမံတဲ့အတိုင်းသွားနေတာလားဒါဖြင့်ခင်ဗျားတို့ကိုကိုကိုပိုင်ရလားပိုင်ပါဘူး။ဒါဖြင့်ကိုလန်းကိုရွေးလို့ရမရ။ဟမ်ဟမ်စာပြီးပြဿနာရွေးလို့ရမရ။ရွေးပိုင်권ရှိမရှိ?ရှိပါဘူး။ဘယ်တော့ကဟမ်အတိတ်ကံကိုပြင်လို့ရလားမရပါဘူး။ဒါဖြင့်ဘယ်ကံပြင်မလဲ။ပစ္စုပန်ကံကိုတဏှာအဝိဇ္ဇာလက်လက်အောက်ကလွတ်အောင်လုပ်လို့ရလားမရပါဘူး။ရနိုင်မရနိုင်မရပါဘူး။အဲ့ဒီဖြည့်သိအောင်မနေ့ကဇလန်စကြဆိုမပြီးရင်မြေကြီးနားလိုက်နာနော်။မြတ်စွာဘုရားနဲ့ဘယ်သူနဲ့တွေ့တော့နိဂန္ဓတက္ကတွန်းကြီးရဲ့သားဘယ်သူလဲတော့အဲနိဂန္ဓယသသစ္စကပရပိုက်သစ္စကပရပိုက်ကြီးနဲ့မြတ်စွာဘုရားနဲ့တွေ့မြတ်စွာဘုရားကိုသစ္စကပရပိုက်ကြီးနဲ့တွေ့တော့မြတ်စွာဘုရားကသစ္စကပရပိုက်ရောက်လာတဲ့အခါအပြင်အပြန်အလှန်နှုတ်ခွန်းဆက်ပြီးတော့မြတ်စွာဘုရားကိုသစ္စကပရပိုက်ကမေးတယ်အရှင်ဘုရားတဲ့အရှင်ကြီးဂေါရမသူကဘုရားကိုကိုးကွယ်တဲ့လူမဟုတ်ဘူးဒီတော့ဝါရပြိုင်မလို့လာတာနောက်ကဘယ်သူတွေပါတော့လေဆွေမင်းသားဘလောက်ပါလာတော့900ဒါကသူခေါ်လာတာအဲ့တော့အရက်ထဲကသတင်းကြပြီးဝေသာလီပြည်ကရောက်လာတဲ့လူပိဋကယဟန်ပိဋကဘေးမှာဝိုင်းထတာအများကြီးအဲ့ဒီချိန်မှာရှင်ကြီးကောရမတဲ့သင်ဟာသင်တပည့်တွေကိုဘယ်လိုများဆုံးမလေးရှိသလဲဟုတ်ပြီနော်ဘယ်လိုလမ်းညွန်လေးရှိသလဲလို့မြတ်စွာဘုရားကိုမေးတော့မြတ်စွာဘုရားကမနေ့ကမြတ်စွာဘုရားရဲ့တပည့်သူဘသူကိုမေးခဲ့တယ်ရှင်အတ္တစီပြန်ပြောဘုသူမင်္ဂလာသိညာမကောင်းတော့ခင်ဗျားတို့မှတ်ထားကြဘုသူ့ကိုမေးခဲ့တာရှင်အတ္တစီမေးတော့မြတ်စွာဘုရားကဘလို့ဆုံးမသလဲလို့သစ္စကကမေးတဲ့အခါအရှင်အတ္တစီကဘလို့ဖြေတော့ယုတ်အေဝေသောယုတ်အတွင်ယုတ်ကျန်သောယုတ်မြတ်သောယုတ်ယုတ်သောယုတ်အတိတ်ယုတ်ပစ္စုပ္ပန်ယုတ်အနာဂတ်ယုတ်၁၇ပါးသောယုတ်ဒီမမြဲဘူးမမြဲတာမြင်အောင်ကြည့်လို့မဆုံးမဘူးလားကဲဝေဒနာ၁၇ပါးရောမြဲလားမြဲပါဘူးဗျာတင်ညာ၁၇ပါးရောမြဲလားဒီလိုလုံးမမြင်မှန်ပြီးမှာနော်ခင်ဗျားတို့ဖြေခိုင်းလို့ပြီးမှာမဟုတ်ဘူးအဲ့တော့သင်္ခါရရောမြဲလားမြဲပါဘူးဝิญဉ္ဇဉ်ရောမြဲလားမြဲပါဘူးအဲ့တော့ရှိတာယုတ်တရားနဲ့မြဲပါဘူးခန္ဓာဘယ်နှပါးမှန်ပါဘူး
ခန္ဓာ၅ပါးဘယ်ခန္ဓာမြဲတော့ဘယ်ခန္ဓာကိုယ်ပိုင်တော့အတ္တလားအနတ္တလားအခုခင်ဗျားတို့ပြောလိုက်ပြီလေကိုယ်စီမံတဲ့အတိုင်းရတာလားအတိတ်ကံသင်္ခါရအစီမံအတိုင်းရတာလားအဲ့ဒီတိုင်မြတ်စွာဘုရားကသင်မပေးဘူးလားသင်ပေးတော့ယုံနာဓမ္မသင်္ခါရသည်ဖြစ်ပြီးတော့နေဆာလားအနေဆာလားအဲ့ဒီအနေဆာတရားသည်ဒုက္ခလားဒုက္ခလားအတ္တလားအနတ္တလားဒါဖြင့်ဒီခန္ဓာပေါ်မှာအနေဆာဒုက္ခအနတ္တမြင်အောင်ကြည့်လို့ရတော့မှတ်လို့လွယ်အောင်လုံးမရတော့မှာဟုတ်ပြီနော်မြတ်စွာဘုရားကဆုံးမတဲ့အခါသူတပည့်သားတွေကိုဘာဆုံးမတော့ဆိုကိုယ်ခန္ဓာရဲ့အနေဆာဒုက္ခအနတ္တလက္ခဏာဘယ်နှပါလဲသုံးပါးကိုမြင်အောင်ကြည့်ပါအားထုတ်ပါလို့မဆုံးပါဘူးလားအခုလည်းခင်ဗျားတို့ဝိပဿနာတရားစခန်းနေသွားတဲ့အခါကျတော့ခန္ဓာ၅ပါးသင်မပေးဘူးလားသင်ပေးပြီးတော့ခန္ဓာ၅ပါးမြဲတာကြည့်ခိုင်းတာမမြဲတာကြည့်ခိုင်းတာအခုခင်ဗျားတို့ကြည့်တော့မြဲတာတွေ့လားမမြဲတာတွေ့လားဘယ်သူခန္ဓာမြဲမလို့ဟုတ်အမေရိကန်ကောင်တွေရဲ့ခန္ဓာမြဲပါဘူး။ဟောယူရိုပ်ဥရောပကခန္ဓာမြဲပါဘူး။ဩစတြေးလျခန္ဓာမြဲပါဘူး။ဒါပြင်ဟိုအင်္ဂါဂျိုကခန္ဓာမြဲပါဘူး။ဒီကခန္ဓာတွေအသက်ရှည်အောင်လို့တဲ့လူတွေကိုအင်္ဂါဂျိုပို့မလို့တဲ့လိုက်ကြမလား။မြဲပါဘူး။ဘုမစင်းရင်ကောင်နေတယ်ပြန်လာလို့တော့မရဘူးတဲ့။လောကကြီးစိတ်ကုံချဲမပေါက်တဲ့ကောင်တွေလိုက်ချင်လိုက်သွား။သဘောပါတယ်နော်။ဘယ်မှာရောက်ရင်ဒီခန္ဓာမြဲမလို့သေးကြရနော်ဒါဖြင့်မမြဲတာကြည်ခိုင်းတာဘုရားကဇွတ်ကြည်ခိုင်းတာလားအရှိတရားကိုကြည်ခိုင်းတာတကယ်တော့ဓမ္မဆိုတာအရှိနဲ့အတိနဲ့ကပ်ရမှာပြန်ပြောတန်တရားတစ်ခွင်လုံးကတို့အရှိကိုအရှိတိုင်းသိရလားရုပ်ကိုရုပ်လို့လဲဝေဒနာကိုဝေဒနာလို့လဲမသိတော့မြတ်စွာဘုရားသိအောင်မကြည်ခိုင်းဘူးလားအဲ့ဒါဘုသူဆုံးမတော့အဲ့တော့အရှင်အသတိဖြေလိုက်တဲ့အတိုင်းမြတ်စွာဘုရားအဲ့ဒီအတိုင်းအတိအကျပြန်ပြောတယ်အဂိဝဒနာတဲ့စာရိတ်တိုင်းပြောတော့အဲ့လိုပဲနာမည်ရအများတဲ့တစ္ဆကပရပိုင်းလို့ခေါ်တာကအယတ်ထဲကခေါ်တာပတ်ဝန်းကျင်ကခေါ်တာသူ့နာမည်အရင်းကအဂိဝဒနာဟုတ်ပြီနော်အဲ့တော့မြတ်စွာဘုရားဘယ်တော့မှလူတွေခေါ်တဲ့နာမည်ပြောင်းကိုသူ့ရှေ့ရောက်တဲ့ပုဂ္ဂိုလ်ကိုဘယ်တော့မှအဲ့ဒါလို့ခေါ်လို့မရှိဘူး။နာမည်ရင်းကိုပဲခေါ်တယ်။ရှင်းမလား ये ။အခုတော့ဥသူမင်္ဂလာဆိုတဲ့နာမည်ပြောက်ဘယ်ရောက်လဲ။နာမည်ကြားကြားနေရတယ်ဆရာသမားတွေကငါမဲ့ပြလိုက်တာတခြားတယ်မင်းကဘာလို့တဲအိုးဖြစ်နေလဲ။တည်ဘူးလို့သူတို့ခေါ်တာလို့။သဘောပါလား။အဲ့သူတို့ခေါ်တာမတတ်နိုင်ဘူးလို့ဆိုတော့အဲ့ဒီမှာအဂိဝဒနာတဲ့ငါဟာငါတပည့်တွေကိုဆုံးမတာရုပ်ဟာအနိစ္စဟုတ်ပြီနော်အတ္တမဟုတ်ဘူးဒီရုပ်ဒီခန္ဓာယုံဏ္ဍမခန္ဓာ၅ပါးဟာအနိစ္စဒုက္ခအနတ္တဒါသာရှိတယ်အတ္တမရှိဘူးအတ္တမရှိတာမြင်အောင်ကြည့်လို့ငါဖျားတပည့်တွေကိုငါကဆုံးမတယ်ဆိုတော့အဂိဝဒနာကဘာပြောလဲဆိုတော့ရှင်ဖျားတဲ့ခက်တော့ခက်တယ်တဲ့တပည့်တော်နည်းနည်းတော့ပြောအောင်မယ်မယ်သူကစိတ်ပြက်လက်ပြက်နဲ့နော်ဖျားကိုဆုံးမမလို့လာတာဟုတ်သူကဘာလို့မလို့မြတ်စွာဘုရားကိုဆုံးမမလို့အယူမားနေတာကိုပြင်ပေးမလို့လာတာဆိုတော့ဥပမာလေးနားထောင်ကြည့်ပါဦးတဲ့ကဲပြောတဲ့မင်းဥပမာထင်ရှားစေမြတ်စွာဘုရားပြောစေပေါ့ကွာအရှင်ဖျားတဲ့ဟောဒီကဘာမြေကြီးကိုမှီပြီးတော့ပဲတစ်ပင်ပန်းမှန်နေကောက်ပဲသိနေနေမဆက်ရအောင်လားအဲ့တော့မြေကိုအမိပြုတ်၍တရက်စိချပြီးစိုက်တော့ဘာပင်ပေါက်ဈီးစိချစိုက်တော့ဈီးစိချစဘာပင်စိုက်တော့စဘာပင်ပေါက်ဆမ်းမရဘူးလားအဲ့ဒါဘယ်ပေါ်မိဖြစ်တာမြေကြီးပေါ်ပဲမိဖြစ်တဲ့ဒီအပင်นี่မြေကြီးရှိလို့ဒီအပင်သိကြလားမြေကြီးမရှိရင်ဒီအပင်ပေါက်လို့ဒါတစ်ချက်เนา
နောက်တစ်ခုအခုတော့တော်ကောင်းတို့သွားတဲ့လာတဲ့နေတဲ့ထိုင်တဲ့နေရာဘဲပေါ်မီးနေတို့အခုခမရတို့အားဆိုင်ရှင်နဲ့အားဘလောက်ကောင်းကောင်းမြေကြီးပေါ်ရက်ဆရာမရှိဘဲနဲ့အားထုတ်လို့ရသလားရှင်းရတယ်နော်အရာရာလုံးအားလုံးရဲ့အားဟာဘဲပေါ်မှာမီးနေတို့ဟုတ်ပြီတစ်ပင်အားလုံးလည်းဘဲပေါ်မှာပေါက်တို့ထိုနီးတူစွာပဲတဲ့ဟောဒီယုတ်ကြီးကိုမိပြီးတော့ကာယကံမှုကုသိုလ်တွေအကုသိုလ်တွေမလုပ်ဘူးလားဝစီကံမှုကုသိုလ်အကုသိုလ်ရောမလုပ်ဘူးလားအဲ့ဒါဒီယုတ်မရှိဘဲနဲ့လုပ်လို့ရမလားအဲ့ဒါဖြင့်ဒီယုတ်ကြီးကိုမိပြီးဖြစ်တဲ့ကုသိုလ်အကုသိုလ်ဖြစ်လောက်ရတာဖြစ်တဲ့အတွက်ယုတ်ဟာအတ္တမဟုတ်ဘူးလားတဲ့လာပြီရှင်းသလားဟဲ့ဘယ်သူမှမေးတော့သစ္စကပရပိုင်အကိဝဒနာခဏထားလိုက်သစ္စကပရပိုင်ပြောအောင်နော်တို့ကစာရဲရှိတဲ့အတိုင်းဥစဉ်ကလည်းစာကိုကြော်လွှားလို့မရဘူးခြံထားလို့မရလို့ပြောရတယ်အကိဝဒနာဖြောက်တို့ဘာပဲသုံးသစ္စကပရပိုင်သစ္စကပရပိုင်ကဘာလို့ပြန်ပြောနေတာမြတ်စွာဘုရားယုတ်ကအတ္တလို့ပြောလားအနတ္တလို့ပြောလားအခုသစ္စကပရပိုင်ကယုတ်ဟာအတ္တယုတ်ရှိနေလို့ယုတ်မီပြီးမှကုသိုလ်မဖြစ်ရဘူးလားယုံမိပြီးမှအကုသိုလ်မဖြစ်အောင်လားဖြစ်ပါဘူး။ကဲဒါဖြင့်ဒီယုံမရှိဘဲနဲ့ကုသိုလ်အကုသိုလ်လုပ်လို့ရမလားဖြစ်ပါဘူး။ကုသိုလ်အကုသိုလ်မလုပ်ဘဲနဲ့ဒီတတ္တဝါတွေဖြစ်မလားဖြစ်ပါဘူး။ဟောဝလာပြီ။ဟုတ်ပြီနော်။နောက်ဝေဒနာသူတော်ကောင်းကဝေဒနာအသီးသီးရှိမရှိ?ရှိပါဘူး။အဲ့တော့မကောင်းတဲ့ခံစားချက်လိုချင်လားကောင်းတဲ့ခံစားချက်လိုချင်လား?ကောင်းတဲ့ခံစားချက်ပါဘူး။မကောင်းတဲ့ဝေဒနာကြိုက်လားကောင်းတဲ့ဝေဒနာကြိုက်လား?ကောင်းတဲ့ဝေဒနာကြိုက်ပါဘူး။အဲ့ဒီကောင်းတဲ့ဝေဒနာခံစားဖို့အတွက်အခုဒါနတွေရောမလုပ်ဘူးလား?ဖြစ်ပါဘူး။သီလတွေရောဘာဝနာတွေရောအဲ့ဒါတော့နောက်မှခံစားချက်အကောင်းလေးတွေလူကျင်လို့ဟုတ်ပြီနော်ဟုတ်ကဲ့လားဟိနောင်ဝေဒနာကောင်းနောင်ချမ်းသာတဲ့ချမ်းသာကိုလူကျင်လို့ခုဆင်းရဲခြင်းလို့လုပ်နေကြတာလားချမ်းသာခြင်းလို့လုပ်တာလားအဲ့တော့ဒါနလုပ်တဲ့လူကလည်းဆင်းရဲခြင်းလို့လားချမ်းသာခြင်းလို့လားဟုတ်ပြီသီလလုပ်တဲ့လူအောင်ဟုတ်ပြီဘာဝနာလုပ်တဲ့လူအောင်ဒါဖြင့်အဲ့ဒီကုသိုလ်တရားလုပ်နေတာသည်ဆင်းရဲခြင်းလို့လားချမ်းသာခြင်းလို့လားဒါဖြင့်ကုသိုလ်ဘုသူကြောင့်ဖြစ်တယ်ဝေဒနာကြောင့်ပြောပြောခံစားချက်ဆိုတာဝေဒနာလေးဟုတ်ပြီနော်ကောင်းပြီအခုခိုးနေတဲ့လူတွေရောဆင်းရဲခြင်းလို့ခိုးရတယ်ချမ်းသာခြင်းလို့တောင်းဆနေတဲ့လူတွေရောစင်းရခြင်းလို့လားချမ်းသာခြင်းလို့တောင်းစားဆိုတာဟိုစားเสียရမရှိလို့တောင်းစားတယ်တောင်းစားပြောတာမဟုတ်ဘူးเนาะအလုံးသိတယ်မလားအတောင်းစားနေတဲ့လူတွေမရှိဘူးလားဘာဖြစ်လို့ဂျင်းနဲ့လားလိန်စားနေတဲ့လူတွေရောဒါဖြင့်သူတို့အာကုသို့မလုပ်ဘူးလားခုနကချမ်းသာခြင်းလို့ကုလို့လုပ်တဲ့လူလည်းမရှိဘူးလားချမ်းသာခြင်းလို့ကုသို့လုပ်သူရောမရှိဘူးလားဟုတ်ပြီချမ်းသာခြင်းလို့အာကုသို့လုပ်တဲ့လူရောအဲ့ဒီကုသို့အာကုသို့ဘယ်သူကြောင့်ဖြစ်တာလဲဟောဒါမြင်ခုခမရတို့ကျိုးတို့တဏ္ဍာမှာဝေဒနာအထင်ရှားရှိမရှိဒီဝေဒနာရဲ့စေစားချက်ကြောင့်ခိုင်းစေချက်ကြောင့်ကုသို့လည်းလုပ်ဖြစ်ကြတယ်ပညာရှိများကြကုသို့နဲ့ရှားတယ်ပညာမဲ့တဲ့လူကြတော့အာကုသို့နဲ့ရှားလောကမှာမမြင်ဘူးလားသစ္စကပရပိုက်ပြန်ပြောနေတာနော်ပေါ့ပေါ့မထင်နဲ့တင်ညာသူတို့ရောကတော့မှတ်သားတတ်တဲ့တင်ညာရှိမရှိအဲ့ဒီတင်ညာအတွက်ပဲငယ်စဉ်တခါပညာရှာဆိုပြီးတော့ပညာတွေမတင်ရဘူးလားတင်ထားပြီးတော့ကိုမှတ်သားထားတဲ့အတိုင်းခုစီးပွားမရှာကြဘူးလားစီးပွားရှာတော့အဲ့အမှတ်တင်ညာအတိုင်းပဲခိုးမှုတင်မဲ့တဲ့တင်မိတဲ့ပုံကသူ့ဆရာသခိုးကတင်ပေးလိုက်တော့ तू ကဘာလို့စားဟုတ်ပြီသူ့ဆရာလူလိမ့်ခုပွဲစားပညာများသွားတင်မယ်ဆိုရင်ဘဝညွန်ကြံအောင်ဘလို့ပြောရတယ်ကွာရှင်းလားအခုကဲဓာတ်စီဒီဇယ်ရောင်းမယ်ဆိုတော့ကြံအောင်ဘလို့ရောင်းဟုတ်ဘူးလားစီဆိုတာအလိုလိုနေအငွေ့ပြန်ယော့နေတာတဲ့အဲ့ဒီယော့သွားတာဟိုကာမိအောင်ဘလို့ရောင်းခိုးရောင်းမယ်တော့ဦးဇင်းတို့တေယုတ်ပြည်မှာအယောင်းဝယ်လို့တော့တေယုတ်မကြီးတယောက်ကဦးဇင်းကိုသားအရင်လိုချစ်တော့ငါသားတဲ့ဟိုဘက်မှာစီယောင်းစားတဲ့
ဒီစဲတက်စီရောင်းစားတယ်အာဟုတ်ပြီအမေဒီဘက်ကနေပို့ပေးမယ်တဲ့โอเคဘာမှမပူနဲ့တဲ့စာကစ်ကလေးပြောင်းလိုက်ရုံပဲတဲ့ဘာလို့အမတို့အမေဆိုအိုးအဲ့ဒါမှကိုယ့်အတွက်ကြံပါတဲ့စာမှာတော့တကာလာမဲတဲ့ဟိုတဲဟိုတကာလာမရောက်ဘူးတဲ့ငါသားလုံးမလားတဲ့တပ်ပလိုက်မလုပ်ဘူးလို့တဘောပါလားဘိုးကြီးဖွားကြီးတွေကြီးတော့ကြီးရတယ်အဲ့ဒါကုသိုလ်ကံအကြောင်းတရားတွေပဲအဲ့ဒီဥစဉ်တက်တဲ့တရုပ်စကားသူတို့တရုပ်စကားကိုမပြောတတ်ဘူးသူပြောတာလည်းဥစဉ်မသိဘူးဥစဉ်ပြောတာလည်းသူတို့မသိဘူးဒါပေမဲ့ချစ်နေကြတာနော်တန်ရောစင်တွေကြီးနေတာသူပစ္စည်းတွေအကျွေးယူသွားဘယ်ဟာတွေဘာလုတ်ပေးလိုက်သူသားတွေလွတ်ဒီကောင်လုတ်ချင်တာလုတ်ပေးလိုက်ဆိုတော့ဟိုသားအရင်နေရာဒီမှာဘာမှမတော်တဲ့သားအတွက်လာလာလုတ်ပေးရတယ်အဲ့ဒီတက္ကမကြီးကမေးဘူးတဲ့မင်းဒီလိုလုံးတဲ့သူဟိုဘက်ကနေအရင်ဒီရောစီရောအကုန်ပေးမယ်နဲ့မင်းမှမင်းပြေလေတဲ့ချိန်မှပေးတယ်တပ်ပလိုက်မလုပ်ဘူးလို့ပြောတယ်အာဒါဆိုဘီယာတွေတွင်းနဲ့ဟုတ်ပြီနော်ဇဗနန်နေဘာတွေဟိုတုန်းကခက်စားခဲ့တာအဲ့တော့ဘီယာတွင်းနဲ့တွင်းဘူးလို့မူရစ်ဈေးဝါတွင်းပြီးတော့မှရောင်းစားပြီးမှချမ်းသာမယ်အလုံးမျိုးသေးတဲ့ထိမလုပ်ဘူးဆိုအောင်တညင်းနေဒီကောင်တော်တော်ကောင်းပါတယ်သဘောပါတယ်နော်ကဲကောင်းပြီတင်ညာအမားတွေမရှိဘူးလားငယ်စဉ်တောင်ကြီးကလေးဘဝကလေးကသေးသေးချာချာစနစ်တကျတင်ထားဘူးတဲ့ပုံကိုကြတော့အာကုသို့အလုတ်လုတ်သလားအဲ့တော့ဒီတင်ညာအရာပဲကုသို့လုတ်တဲ့လူလည်းရှိတယ်အာကုသို့လုတ်တဲ့လူလည်းရှိတယ်ဟုတ်ကလားဟဲ့တငါနာနီတငါမဟုတ်ဆိုနာနီမဟုတ်ဆိုဒါမို့ဖရားအလောင်းတင်ကြပေးခဲ့သူတို့ကြီးညီနောင်เนาะငငယ်တုန်းကတို့စာတင်ရတယ်ကျက်တူရွေးလေးနှကောင်တကောင်ကပဲရောက်သွားတော့အဲယသိယဟန်းတွေရဲ့အကြောင်းတကောင်ကတခိုးတွေခိုးသား900လက်ထဲရောက်သွားတော့တခိုးလက်ထဲရောက်တဲ့ကျက်တူရွေးကဘယ်အလုတ်တက်တော့ခိုးတဲ့အလုတ်တက်တဲ့ဟိုးယသိယဟန်းအကြောင်းရောက်သွားတဲ့ကျက်တူရွေးကယသိယဟန်းတို့ရဲ့တရားစကားတွေမတက်ဘူးလားဒါကြောင့်တင်ညာကြောင့်ကုသိုလ်အကုသိုလ်မဖြစ်ဘူးလားဖြစ်ပါတယ်တခါသင်္ခါရသင်္ခါရဆိုတာစေတနာသူတော်ကောင်းတို့မှာစေတနာရှိမရှိဖြစ်ပါတယ်ကိုသားသမီးလေးအတွက်ကောင်းစားစေခြင်းနဲ့စေတနာဖြစ်ပါတယ်ဟုတ်ပြီကိုရကိုရအတွက်ကောင်းစားစေခြင်းနဲ့စေတနာဖြစ်ပါတယ်အဲ့ဒီစေတနာကြောင့်ပဲကုသိုလ်ပြုသူရှိသလိုအကုသိုလ်ပြုတဲ့လူလည်းဖြစ်ပါတယ်အဲ့တော့ကိုသားသမီးလေးပထမရဖို့အတွက်ဆရာမဗာတိတ်ကြတော့ရာမျိုးလဲအဲ့ဒါကုသိုလ်လားအကုသိုလ်လားမတတာငါသားတော်ပထမရစီဂျန်နဲ့ကောင်တော်ကာမတကာပေါ့တော်ပါလားဒါမှအခုစာသင်ကျောင်းတွေဦးဇေယံပြောရတယ်ပထမဒုတိယကြီးမွေးထုတ်မနေနဲ့လို့အဲ့ဒီစာတော်တဲ့ကလေးတွေမြှောက်ပေးပြီးတော့အဲစာတော်တဲ့ကလေးကဗမာပြည်ထဲမှာမနေဘူးလို့ခုဦးဇေယံတကယ်ချင်းတယောက်ရှိတယ်အမေရိကမှာနယူးယောက်စတိတ်မှာဦးဇေယံတို့စာပြိုင်ပဲပါပဲနယူးယောက်စတိတ်မှာနှလုံးထူးကိုဆရာဝန်ကြီးဖြစ်နေတယ်တကယ်ကြီးဗမာပြည်ပြန်ဘူးလားပြန်ဘူးတဲ့လေကောင်းနေကောင်းနေအဲ့တော့တို့တော့ကစာတော်တဲ့လူတွေကအပြင်းမာကြီးပဲခုစာညံ့တဲ့ကောင်တွေပဲဒီထဲမှာကြံခဲ့တယ်အဲ့တော့စာသင်ကျောင်းဆိုတာလို့ဦးစင်းလေ့လာဘူးတဲ့နိုင်ငံသားကကျောင်းတွေကတော့သူတို့ policy ရသူတို့ကျောင်းတွေဟာလူညံ့မရှိရဘူးလို့သင်တာဟုတ်ပလားဒီเจ้าကထွက်သွားတဲ့ပုဂ္ဂိုလ်ဟာညံ့ဖြင်းတဲ့ပုဂ္ဂိုလ်မရှိအောင်လူလောကအလယ်မှာတင့်တင့်တဲ့တဲ့နေနိုင်အောင်သင်ပေးတာလို့လူတော်ကြီးရွေးပြီးတော့သင်နေတာမဟုတ်ဘူးရှင်းသလားရဲ့အဲ့တော့ထားစေတနာသင်္ခါရစေတနာအမှားတွေကြောင့်အကုသို့ဖြစ်တဲ့လူတွေရောမရှိဘူးလားရှိပါဘူးကုသို့ဖြစ်တဲ့လူတွေရောရှိပါဘူးဒါဖြင့်ဒီသင်္ခါရကြောင့်ရောကုသို့အကုသို့ဖြစ်မဖြစ်စိတ်ဝิญญ์အထူးသိတတ်တဲ့ဝิญญ์စိတ်တွေတော်ကောင်းတော့မှရှိမရှိရှိပါဘူးအဲ့တော့အဲ့ဒီစိတ်တွေကြောင့်လဲကုသိုလ်စိတ်အကုသိုလ်စိတ်မဖြစ်ဘူးလားရှိပါဘူးဖြစ်တဲ့အတွက်ကုသိုလ်အကုသိုလ်ဖြစ်တဲ့လူတွေမရှိဘူးလားရှိပါဘူးအဲ့တော့ကုသိုလ်အကုသိုလ်လုပ်တယ်ဆိုတော့ဒီခန္ဓာ၅ပါးပေါ်မှီပြီးတော့ကုသိုလ်လည်းဖြစ်တယ်အကုသိုလ်လည်းဖြစ်တယ်ဆိုတော့ဒီခန္ဓာ၅ပါးကြောင့်ပဲကိုပြုခြင်းနဲ့ကုသိုလ်ကိုပြုခြင်းနဲ့အကုသိုလ်ပြုလို့ရမရခုနပြောလိုက်ပြီလေတော်ကောင်းတို့ယခုဘဝမှာနတ်ပြည်ယောက်ျောင်းလန်းရွေးလို့ရမရမြမပြည်ယောက်ျောင်းလန်းကောနိဗ္ဗာန်ယောက်ျောင်းလန်းကော
ဒါမှမဟုတ်အပယ်လေးပုံသွားတဲ့လမ်းကောကိုကြိုက်တဲ့လမ်းကိုရွေးပိုင်ခွင့်ရှိမရှိဒါဖြင့်ရွေးလို့ရမရဒါဖြင့်အတ္တလားအနတ္တလားတစ္ဆကပရပိုက်ကဒီတိုင်းပြန်ပြောတာရှင်ဘုရားအရှင်ဘုရားအနတ္တဆိုရင်ဘာလို့လို့မှမရဘူးတဲ့အတ္တမို့လို့ကိုကြိုက်တာကိုရွေးလို့လို့ရတာတဲ့ရုပ်ကြောင့်လဲကုသိုလ်အကုသိုလ်ဖြစ်တယ်ဝေဒနာကြောင့်လဲကုသိုလ်အကုသိုလ်ဖြစ်တယ်မပြောဘူးလားအခုခင်ဗျားတို့ခန္ဓာမရှိဘဲနဲ့ကုသိုလ်အကုသိုလ်လုပ်လို့ရမလားမရပါဘူးဝိပဿနာအထုတ်လို့ရမလားမရပါဘူးဒါဖြင့်မရှိထားလို့ခန္ဓာရှိတာတော့အခုကိုယ်စိတ်ကလေးကိုကောင်းသောစိတ်တွေဖြစ်အောင်လုပ်လို့မရဘူးလားမရပါဘူးဒါဖြင့်မကောင်းတဲ့စိတ်တွေရောမွေးလို့မရဘူးလားမရပါဘူးဟာဒါဖြင့်ကိုပိုင်တယ်လို့ဖြစ်နေတာပေါ့သဘောပါလားအဲ့ဒါထောက်ပြသွားတာတစ္ဆကပရပိုက်ကဒီတော့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကအေကိဝဒနာအဲတစ္ဆကပရပိုက်မင်းဥပမာပြီးပြီလားတဲ့ပြီးပါပြီဗျာတဲ့အရှင်ဗျာဩော်ဒါဆိုရင်မင်းကရုပ်ကိုအတ္တဝေဒနာကိုအတ္တသင်ညာကိုအတ္တသင်္ခါရကိုအတ္တဝိညာဉ်ကိုအတ္တမင်းဒီလိုဆိုသလားတဲ့ဟုတ်ပလားဤဘယ်သူကမေးတော့မြတ်စွာဘုရားမေးတယ်မေးတော့တစ္ဆကပရပိုက်ကမမဖျားတဲ့ဒီတိုင်းပဲဖြစ်နေတာပဲဖျားတဲ့ဒီတိုင်းပဲတပည့်တော်အပါဝင်ဟောဒီလူတွေအားလုံးကယူဆထားပါတယ်ဖျား तू ကဘေးပါဆွဲထက်ဟုတ်ပလားဟဲ့ तू ကမြတ်စွာဘုရားနဲ့ပြိုင်ပြောဖို့ဘသူတွေခေါ်သွားတယ်လိစွေမင်းသား900ဆိုတာဒါအာဏာပိုင်နေလွတ်တော်အမတ်နေဟုတ်ပြီနော်အမတ်900နဲ့သွားတာအမတ်ပေါင်းအဲ့ဒီမှာဘယ်လောက်ရှိတော့4400နဲ့4ယောက်ရှိတယ်ပြန်ပြောအဲ့ဒီကနေအမတ်ဘယ်လောက်ခေါ်သွားလဲအမတ်900ဆိုတော့ဟောဒီအမတ်900ပါဝင်ဟောဒီအားလုံးကအတ္တလို့ယူဆထားတာဖရားဆိုတော့မြတ်စွာဘုရားရှင်ကိုရောမကြီးကဟေးသစ္စကဒီစကားဝိုင်းမှာပြောနေတာမင်းနဲ့ငါနဲ့နှစ်ယောက်သေးတယ်ဘယ်သူကမှဆွဲမထဲနဲ့မင်းယူမင်းပြောတယ်ရှင်းမလားရဲ့ကျန်တဲ့ပုဂ္ဂိုလ်တွေကအဲ့ဒီယူဆတွေလည်းပါလားမပါဘူး तू ခေါ်လို့လိုက်လာတာဟုတ်ပြီနော်အဲ့ဒါကို तू ကတက်တည်ထူတယ်အင်အားများရင်နိုင်လိမ့်မယ်လို့ထင်တာများတိုင်းအမှန်တရားဖြစ်သလားလူများနေတိုင်းအမှန်မှလို့ပြောလို့ဂျင်းနပ်ပလာရဲ့ကိုယ့်အကိုစီစစ်ကြနော်စီစစ်တတ်တဲ့ညာနဲ့လောကမှာများနေတိုင်းမှန်နေတာโอ้ရှင်းမလား तू อ่ะปยิตะอะหมายีโขอทวาบิหลูอินอ้าเนี่ยเพ้ฉอกตาเมษวะพะยาโหฮอดิหลูดิอะกုံลงอ่ะดีอยู่ซะบาเวไม่ยงยินเม้จี้เดะสร้อเม้เสียไม่รู้อูเดะอะคูပြောနေတာมินเนี่ยงาเนี่ยมินอยู่ซะเวมินပြောเดะมัมมาพะยาเดะยุคกะอัตตะเวทนากะอัตตะติญญากะอัตตะติงขารากะอัตตะวิญญิงกะอัตตะขันธากะบากูอัตตะโลတပည့်တော်လဲဒီလိုပဲယူပါတယ်ဟောပြောတဲ့စကားကတပည့်တော်လဲဆိုတော့တခြားလူတွေလည်းပါတယ်ဆိုတာကိုတွေ့ဝိုက်ပြန်ပြောတာပဲနော်အဲ့ဒီလူရှုပ်တွေကအမတန်လဲတယ်သဘောပါလားအမတန်လဲတယ်ပါစကားပြောတာကိုကသူကပထမတပည့်တော်အပါဝင်ဒီလူတွေဒီလိုပြောခဲ့တာနော်နောက်တစ်ခေါက်မြတ်စွာဘုရားပြန်ပြီးတော့တပည့်တော်လဲအဲ့ဒီတော့လဲဆိုတော့ဟိုလူတွေပါပြီးသားဖြစ်နေပြီမင်းယူမင်းပြောစမ်းဂျန္နာဆွဲမထဲနဲ့ဆိုတော့မှမှန်ပါဖရားလုပ်တာဟုတ်ပြီနော်အဲ့တော့မှမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကကဲဒါဖြင့်မင်းကလည်းငါပေးတဲ့ဥပမာကိုမင်းနားထောင်ကြည့်ပါဦးမြတ်စွာဘုရားလည်းဥပမာနဲ့ပြန်ရှင်းဘာနဲ့ပြန်ရှင်းမလဲဥပမာနဲ့ပြန်ရှင်းတော့မင်းကမင်းကိုမင်းยุคก็แลอโซยาเรเวทนาแลอโซยาเรติญญาแลอโซยาเรติงคาระแลอโซยาเรวิญญาณแลอโซยาเรขันธ์5บาโกอโซยาเรโลเมโซท้าเรเนาะเรมัมมาพะยาก้าวหีดาซอยงาเป้เดอุปมาลีก้อตละต้ายโกอุ่ชุบเดปะเตนรีก้อตละเมญจีติก้อตละเมโซราต้ายจี16ต้ายโกอุ่ชุบเดหอบพี่เนาะตุต้ายปีต้ายจี16ต้ายโซราคุเมียนมาနိုင်ငံเยอสะ20 30มะกะอสะ100ลောက်เจเดဧရိယာကြီးကိုအုပ်ချုပ်တာပေါ့ဗျာအဲ့တော့ပသိနေသိဩကောသလမင်းကြီးဟာသူ့တိုင်းပြည်တဲကပုဂ္ဂိုလ်တွေကို
တသင်းတတ်ထိုက်တဲ့ပြစ်ဒဏ်ရှိသူကိုတဆင်းလို့အမိန့်ချပိုင်권ရှိမရှိကောသလမင်းဟာအမိန့်ချပိုင်권ရှိမရှိရှိတယ်ပြစ်ဒဏ်ထိုက်ထားရင်သူခိုးမှုတခိုးမှုဟာသေဒဏ်လို့အဲ့ဒီခက်ကတော့ခိုးမှုဟာသေဒဏ်ပဲအဲ့တော့ခိုးမှုဟာသေဒဏ်လို့ဥပဒေသတ်မှတ်ထားတဲ့တည်းအဲ့ဒီဥပဒေတိုင်းရှင်ဘုရင်ကခိုးမှုပြစ်မှုထင်ရှားသဖြင့်တောင်းဆွဲနေကွယ်လျင်တဆေမတတ်ရဘူးလားဒါဒီပုဂ္ဂိုလ်သည်ပိုင်ဆိုင်သောပစ္စည်းများသည်မတော်မတရားလွဲမားစွာရရှိထားတဲ့ပစ္စည်းများဖြစ်သည်ဖြင့်ဥစ္စာပစ္စည်းမင်းပန္နာသိမ့်စေသိမ့်လို့ရတယ်ရှင်းတယ်နော်ဒီပုဂ္ဂိုလ်သည်နိုင်ငံတော်နဲ့ပတ်သက်ပြီးတော့နောက်ဆက်ဖြစ်စည်းသူဖြစ်တဲ့ဖြင့်ဒီတိုင်းပြည်ကနှင်ထုတ်စေမရဘူးလားအခုဥဒုမင်္ဂလာလှုပ်ကြံပြောနေတယ်မထင်နဲ့နော်ဒါမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးပေးတဲ့ဥပမာတိုင်းတက်ရိုက်ပြောတာအဲ့တော့ကောသလမင်းကြီးသည်သူတိုင်းပြည်တဲကလူတွေကိုသူတတ်ချင်ရင်လည်းတတ်လို့ရတယ်တတ်ဖို့အမိန့်ချပိုင်권ရှိတယ်နင်းနေနံပေးပိုင်권ကောပစ္စည်းဥစ္စာသိမ်းဆဲပိုင်권ကောအဲ့တော့ရှိသလားတဲ့သစ္စကပရပိုက်တဲ့မေးတော့မှန်ပါဗျာတဲ့ကောသလမင်းလိုမျိုးမပြောနဲ့တိုင်းငယ်ပြည်ငယ်လေးတွေကိုအုပ်ချုပ်တဲ့အခုမန္လာမင်းတို့ကလည်းဒီမိုကရေစီနိုင်ငံသူတို့ကလည်းလွတ်တော်အမတ်တွေနဲ့အုပ်ချုပ်တယ်ဒီနေ့ဝစ်စီတိုင်းသားဆိုတာအခုဝေသားလေးပြည်သားတွေသူတို့တွေကလည်းတိုင်းပြည်ငယ်ငယ်လေးဒါပေမဲ့ဒီမိုကရေစီတိုင်းပြည်တွေဖြစ်တဲ့အတွက်လွတ်တော်အမတ်တွေနဲ့အုပ်ချုပ်တယ်အဲ့ဒီလွတ်တော်အမတ်တွေတောင်မှသူတိုင်းပြည်ထဲမှာရှိတဲ့ပြည်တံသိတဲ့လူကိုသေစားသေစေလို့တတ်မှတ်ပိုင်권ပစ္စည်းဥစ္စာသိမ်းဆဲပိုင်권နေနေနံပြိပိုင်ခွင့်ရှိပါတယ်ဗျာတဲ့ဒါအမှန်ပါပဲတဲ့သူတို့ပိုင်တဲ့တိုင်းပြည်ကိုဟုတ်ပလားဟိရေမြေသနင်းပြည့်ရှင်မင်းနော်တက်ဦးဆံပိုင်ဟိုတုန်းကခေါ်ရဆိုတော့ဆံပြားနဲ့ခြေပြားတိပိုင်နေအဲ့တော့သတ်ဆိုရင်သတ်စီသိန်းဆိုရင်နှင်းဆိုရင်လောက်ပိုင်ခွင့်ရှိမရှိရှိရင်ကောင်းပြီအဲ့ဒါကိုမင်းကပိုင်ရှင်လို့ဆိုရင်အခုမင်းရုပ်ကိုမင်းဘုသစ္စာပရိကဝါပိုက်ဆိုတော့ဝါဝါဖိုင်ဖိုင်ကြီးလို့ဆိုတယ်အဲ့ဒီဝါနေတဲ့ရုပ်ကိုပိန်စေလို့လှုပ်ဆန်းกว่าတယ်ရမလားရမလားဟိအခုမင်းတို့မဲနေတဲ့ရုပ်ဖြူစေရမလားဒါပြင်ကိုရုပ်ကိုပိုင်သလားကဲကျိုးနေတဲ့သွားပြန်ပေါက်စေဒီလိုပြောမှရမှာဟမ်ဖြူနေတဲ့သဘင်ပြန်နှက်စေရသလားဒါပြင်ကိုယ်ရုပ်ကိုကိုပိုင်သလားဝေဒနာဟုတ်ငါတဏ္ဍာမှာချမ်းသာတဲ့ဝေဒနာသာလားဆင်းရဲတဲ့ဝေဒနာမလာနဲ့လို့ပြောလိုက်ရမလားကဲမရရင်ဒီဘက်ကတင်ညာငါမှာကောင်းတဲ့မှတ်ညာတွေပဲပေါ်စေမကောင်းတဲ့မှတ်ညာတွေရှောင်စေရှားစေလုပ်လို့ရမလားဒါပြင်ရုပ်ကိုလည်းမပိုင်ဘူးဝေဒနာကိုလေတင်ညာကိုရောကဲသင်္ခါရငါအခုအလူလုံးနေတာစေတနာကောင်းတွေပဲပေါ်စေစေတနာဆိုးတွေမပေါ်စေနဲ့ရမလားအလူပေးနေရင်လည်းကိုမတည့်တဲ့လူလာရင်ငါဖိတ်တဲ့ထဲမပါဘူးသဘောပါလားအဲလူရင်တန်းရင်ကိုစိတ်ဆိုးစေတနာဆိုးတွေလာလားမလာဘူးလားပိုင်လို့လားမပိုင်လို့လားကဲဒါဖြင့်အခုကိုယ်စိတ်ကိုမနေ့က15မိနစ်တရားမထိုင်ဘူးလားကဲ15မိနစ်လုံးစိတ်ဓမ္မယုံထဲကထွက်မသွားဘူးဆိုတဲ့လူလည်းကြိုးထောင်ဓမ္မယုံထဲကိုယ်စိတ်ထဲဒီထဲကမဟုတ်ဘူးဓမ္မယုံထဲကရှိလားဒါဖြင့်ပိုင်လားမပိုင်ဘူးလားဒါဖြင့်အတ္တလားအနတ္တလားကိုယ်ပိုင်တယ်လို့ဆိုလို့ကုသိုလ်အကုသိုလ်ဖြစ်တော့ဖြစ်တာပေါ့ဒါပေမဲ့ကို့မှာအစိုးတရားသူ့ကိုချုပ်ကင်ထားလို့ကျင်းရသလားဟဲ့အဲ့ဒါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကမေးပြီဒါဖြစ်ရင်တဲ့မင်းကောသလမင်းကသူ့တိုင်းပြည်သားကိုအစိုးရသလိုမင်းရုပ်ကိုမင်းအစိုးရသလားအဲ့တစ္စကမင်းဖြေစမ်းတဲ့ဟုတ်ပြီနော်အဲ့တော့ဥပမာနဲ့ပြောလိုက်တော့သူ့မှာပြန်ဖြေစရာစကားမရှိဘူးအဲ့တော့ကိုပိုင်တယ်လို့ဖြေမလားမပိုင်ဘူးလို့ပဲဖြေရမှာကိုရုပ်ကိုပိုင်သလား
ကောသလမင်းကသူတိုင်းပြည်သားပိုင်သလိုမင်းကုံမင်းမင်းရုပ်ကိုမင်းပိုင်သလားအသက်စကားပြပိုင်လို့မေးတော့ဘယ်နဲ့မပိုင်ဘူးလို့ဖြေရမှာမလားမဖြေဘူးဗျာသူသားကြီးပြိတ်ပြီးတော့ခေါင်းငိုက်ဆက်ချစဉ်းစားကြံထုတ်သူပေးတဲ့ဥပမာနဲ့မြတ်စွာဘုရားပေးတဲ့ဥပမာဘယ်ဟာပိုကောင်းမြတ်စွာဘုရားပေးတဲ့ဥပမာပိုကောင်းနေတယ်အဲ့တော့ပိုကောင်းနေတော့သူပြန်လဲခြေပလို့မရဘူးဟေးသစ္စကဖြေးတယ်မင်းရုပ်ကိုမင်းပိုင်သလားမပိုင်ဘူးလားတဲ့မဖြေဘူးခေါင်းငိုက်ဆိုင်ချတယ်မြတ်စွာဘုရားနှစ်ကြိမ်မေးပြီမဖြေဘူးသုံးကြိမ်ကောသလမင်းတို့ရာဇဂျိုပြည့်ရှင်တို့သူတိုင်းသူပြည်သားကိုအမိန်ချမှတ်နိုင်တယ်လို့မင်းရုပ်ကိုမင်းအမိန်ချလို့ရသလားတဲ့ဖြေဘူးသုံးကြိမ်မဖြေတော့အဘောကတရားမင်းဘန္ဓုကပလာမြတ်ကြောက်ဖျားတင်းလာအကြောင်းရှိမှတင်းလာနော်ကြောက်ဖျားကြီးကြောက်ဖျားကြီးပဲမဲ့တရားမင်းသုံးနေတော့တကယ်ဣစက်ညံ့ညောတဲ့ဖဲမွေရာကြီးလို့သုံးနေတယ်အဲ့ဒါကပူပြီးတော့တင်းလာတော့တရားကအကြောင်းရှိပြီဆိုကြည့်လိုက်တော့အောက်မှာဖျားနဲ့သစ္စကပါရပိုက်ခြေနေမကောင်းဟုတ်ပြီနော်ဖြေးသလားမဖြေးတော့မှတရားမင်းကဆင်းလာတဲ့ပြီးတော့မြတ်စွာဘုရားရဲ့ဘေးပလင်ဘေးနာကနေပြီးတော့ဘလူးကြီးအသွင်ဒုက္ခနာကိုအကြီးကြီးဖန်တီးလိုက်ပြီးတော့တင်းမုတ်ကြီးကိုင်းလာသစ္စကဖြည်ရင်ဖြည်မဖြည်ရင်မင်းကောင်းကရိုက်ခွဲပလိုက်မှာလုတ်ပြီအာရမမှုတွေဟုတ်ပြီနော်ဘသူကလာကူရတော့မြတ်စွာဘုရားဖြည်ခိုင်းတယ်ဖြည်သလားမဖြည်ဘူးအဲ့ဒီတရားဘလူးယုတ်ကြီးကိုသစ္စကပရပိုက်နဲ့မြတ်စွာဘုရားနှစ်ယောက်ခွဲမြင်တယ်ဟုတ်ပြီနော်ကြံတဲ့ပရိသတ်ကမမြင်ဘူးမမြင်ဘူးလျှို့ဝှက်အကူညီလာသစ္စကမင်းဖြည့်ရင်ဖြည့်မဖြည့်မလုပ်ဘူးဒီတင်းပုံနဲ့မင်းကောင်းကိုရှစ်စိတ်꿰အောင်ရိုက်ခွဲပလိုက်မယ်လေဆိုတော့မော့ကြည့်တယ်ချွေးပြန်လာပြီဟုတ်ပြီနော်မဖြည့်လို့လဲမရတော့ဘူးဆိုတော့မမဖရာတဲ့မြတ်စွာဘုရားပြန်အမိန့်ရှိပါဖရာလုတ်ပုံလုတ်ပုံချက်ချင်းမဖြေဘူးပါတဲ့ဖြံအမိန့်ရှိပါဗျာတဲ့ကောင်းပြီတဲ့အဂိဝသနာမြတ်စွာဘုရားမြင်တာဗောသစ္စကပရပယေတဲ့မင်းကမင်းရုပ်ကိုမင်းအစိုးရတယ်မင်းနံကိုမင်းအစိုးရတယ်လို့မင်းပြောထားတယ်အခုပသတင်္ဒီကောသလမင်းတို့သူတိုင်းသူပြည်သားကိုသတ်စေအမိန့်ချလို့ရသလိုမင်းရုပ်ကိုမင်းလိုချင်သလိုအမိန့်ချလို့ရသလားတဲ့အဲ့တော့တင်းပုတ်ကြောက်တာနဲ့ပါတယ်မရပါဘုရားဟုတ်ပလားဟိဒါဖြင့်ရင်မင်းယုတ်ဟာအတ္တလားအနတ္တလားပါတယ်အတ္တလို့ပြောလို့ကောင်းပြီဒါဖြင့်မင်းယုတ်သည်တဲ့ခိုင်မြဲသောယုတ်လားမခိုင်မြဲသောယုတ်လားအခုဒီယုတ်တနေ့တခြားအိုမလာဘူးလားမအိုပါနဲ့လို့တားစမ်းအိုပြီးရင်အခုခမရတို့ရောနာဇဲပုံကိုရောမရှိဘူးလားရှိပါရဲ့အဲ့ဒါကိုဦးဇင်းတို့ဆိုရင်ဒါပလင်မမငုတ်တို့ကြီးတိုင်းတရားဟောနေတာလူကောင်းကြီးလို့ထင်ပါပဲဒါပေမဲ့စီဂျိုယောဂါရှိနေတယ်တော့စီဂျိုယောဂါဆိုတာကအဖျားတက်တယ်လို့အခုဖျားပြီးခဏနေပျောက်သွားတာမျိုးမဟုတ်ဘူးအမြဲတမ်းရှိနေတဲ့ယောဂါဒါပြင်ဒီပုံကိုသည်ယောဂါသည်ကြီးလို့ပြောလို့မရဘူးလားဒါပြင်အနာကင်းရလားမရပါဘူးကဲဥုံဖွက်ပျောက်စီရမလားမရပါဘူး။ကျွတ်ကိုမစွမ်းဘူးထင်လို့လားဟမ်ရမလားမရပါဘူး။ဒါပြင်မြတ်စွာဘုရားကပျောက်စေလုတ်ပေးရင်ရောမရပါဘူး။ရမလားမရပါဘူး။မရဘူး။ငိုကြွေးကြောင်ဖြစ်လာတဲ့ဝေဒနာကိုဘာအောင်ဖွတ်မှလုတ်လို့မရပါဘူး။ခြေရသလားမရပါဘူး။ဒါပြင်ဒီယုတ်ကိုပိုင်သလားမပိုင်ပါဘူး။မြဲသလားမြဲပါဘူး။ဒီယုတ်ဒီနှိမ့်စလားအနှိမ့်စလား
မင်းပြီတစ္ဆကပရပိုက်ဖြေစမ်းတဲ့မင်းယုတ်ကအိဋ္ဌာလားအိဋ္ဌာလားလဲဆိုတော့မြဲလားမမြဲဘူးလားဤဒီယုတ်ကမြဲသောယုတ်လားမမြဲသောယုတ်လားအဲ့ဒီမမြဲတဲ့ယုတ်ကြီးကဆင်းရဲသလားချမ်းသာသလားဟုတ်ပြီအဲ့ဒီဆင်းရဲတဲ့တရားသည်အစိုးရလားမရဘူးလားမရပါဘူးဖုရားလို့ဖြူတော့သစ္စကပရပိုက်မင်းပြန်စဉ်းစားအောင်တဲ့ပထမမင်းပြောထားတဲ့စကားနဲ့အခုစကားတခြားစီဖြစ်နေတယ်ရှင်းတော့ပထမကသူယုတ်ကိုဗာပြောတော့အတ္တလို့မပြောဘူးလားအခုဖြေတော့အနတ္တအတ္တလို့ဆိုစရာယုတ်သည်မြဲသောယုတ်လားမမြဲသောယုတ်လားမမြဲသောယုတ်တိချမ်းသာသလားဆင်းရဲသလားဆင်းရဲပါဘူးအဲ့ဒီဆင်းရဲနေတဲ့ယုတ်တရားကြီးချမ်းသာစေသတည်းရမလားမရပါဘူးနေစဉ်နဲ့မြဒီခန္ဓာကိုယ်ကြီးအတွက်ဝမ်းရည်ရှာမစားရဘူးလားမရပါဘူးအဲ့တော့ तू ဘိုက်စာတိုင်းမကြွရဘူးလားမကြွပါဘူးအဲ့ဒီသာနာကဲကိုပိုင်တဲ့ယုတ်ဆိုမင်းအစာမစားဘဲနဲ့တလနေစမ်းရမလားမရပါဘူးတလနေလို့မရရင်တပတ်နေကွာမရပါဘူးဂျင်းနဲ့သလားဤအခုဥပုဘ်စောင့်တာတောင်တညံ့နေတောင်တော်တော်ကြိုးစားယူရတယ်ဟုတ်ပလားဟိကိုပိုင်လို့လားမပိုင်လို့လားဒါဖြင့်မြတ်စွာဘုရားမှာသက်သေအခိုင်လုံရှိမရှိရှိတယ်သစ္စကပြောတဲ့အပြောကခိုင်လုံမှုမရှိတော့မြတ်စွာဘုရားတခွင်ခြင်းမေးတယ်ယုံနဲ့ပတ်သက်ပြီးမေးတယ်ဝေဒနာမေးတယ်သင်ညာမေးတယ်သင်္ခါရမေးတယ်ဝิญဉဉ်မေးတယ်ခင်ဗျားတို့တခုချင်းကြုံမေးရင်ခင်ဗျားတို့ပြင်းမှာဆိုလို့ဟုတ်ပြီနော်တကယ်ကတခုချင်းမေးရမှာတခုချင်းမေးတာကိုတခုချင်းဖြေရမှာနာကတရားနာညာကခန္ဓာလဲအဲ့ဒီအစ်င့်တိုင်းသွားမယ်ဆိုရင်ယုတ်ဆိုဘယ်သူယုတ်ဘယ်သူကြည့်ရကိုယုတ်သည်တဖြည်းဖြည်းပြိုလာသလားအိုလာသလားအဲ့ဒီအိုလာသောယုတ်ကြီးကိုမအိုပါစေနဲ့လို့ပြောလို့နာလာသောယုတ်ကိုမနာပါနဲ့လို့ပြောလို့သေမဲ့ယုတ်ကြီးကိုမသေအောင်တားလို့ဟဲ့သစ္စကမင်းကိုမင်းပိုင်သလားမပိုင်ဘူးလားပိုင်ရလားဒါဖြင့်အခုဝေဒနာဝေဒနာမှာလဲကိုကြိုက်တဲ့ဝေဒနာပဲရွေးခေါ်လို့အခုကောင်းတဲ့ဝေဒနာတွေပဲလာပါဆိုးတဲ့ဝေဒနာမလာပါနဲ့လို့ဒါဖြင့်ကိုပိုင်သလားမပိုင်ဘူးလားဒါဖြင့်တင်ညာမှာလဲဒီတိုင်းပဲအရာရာတိုင်းကိုမင်းတို့မှတ်မိနေတဲ့အခါသင်မှတ်ထားတဲ့တင်ညာမှာမကောင်းတာတွေမမှတ်နဲ့ကောင်းတာပဲမှတ်လို့ပြောလို့ရှင်းသလားကိုတင်ညာကိုအစိုးရသလားကောင်းပြီသင်္ခါရကိုအစိုးရလားဝိညာဉ်ကိုရောအဲ့တော့အနတ္တပါလို့ဖြေရတော့မင်းရှေ့စကားနဲ့နောက်စကားမညီဘူးဆိုတော့မညီဘူးလို့မင်းလေသစ္စကပရပိုက်ချွေးပြိုက်ပြိုက်ကြတယ်အဲ့တော့မှဘုရားကဆက်ပြောတယ်ကဲကွာတဲ့မင်းပြောသလိုအတ္တဆိုရင်ဒီခန္ဓာကြီးဟာဘာသစ္စာဒီခန္ဓာငါးပါးရုပ်တရားနဲ့နာမ်တရားဘယ်ချိန်ကြီးကြီးဖြစ်ပြီးရင်ဘာသစ္စာအဲ့ဒီဒုက္ခသစ္စာကြီးကိုဒုက္ခသစ္စာပဲလို့အမှန်မသိတဲ့ပုဂ္ဂိုလ်သည်ဟုတ်ပြီနော်ဒုက္ခသစ္စာကိုဒုက္ခသစ္စာလို့အမှန်မသိတဲ့ပုဂ္ဂိုလ်ကဒီခန္ဓာပေါ်မှာခင်မလားမခင်ဘူးလားဆွဲလမ်းမလားမဆွဲလမ်းဘူးလားအဲ့တော့ခင်ချင်းဆွဲလမ်းချင်းရှိတဲ့ပုဂ္ဂိုလ်မှာဒီဒုက္ခကလွတ်နိုင်မလားဒါဖြင့်ဒုက္ခကမလွတ်ဘဲနဲ့ချမ်းသာဆိုတာရှိနိုင်သလားသစ္စကကိုဒီတိုင်းမေးသစ္စကတဲ့အမြဲတမ်းဖြစ်ပြီးပြည့်နေတဲ့ဒီခန္ဓာဒုက္ခသစ္စာကြီးကိုဒုက္ခသစ္စာမှမသိတဲ့ပုဂ္ဂိုလ်ကဒုက္ခသစ္စာကလွတ်တယ်ဆိုတာဖြစ်နိုင်သလားကွာဖြစ်နိုင်လားသဘောပါသလားဤခန္ဓာခင်နေတဲ့လူကဒီခန္ဓာပေါ်မှာတတ်မဲ့မှုရှိမရှိရှိနေရင်ဒီခန္ဓာပေါ်မှာตายရနေတယ်ဆိုဒီခန္ဓာဒုက္ခကိုသူသိမလားမသိတော့ဒီတန်ခါဒုက္ခမသိတဲ့လူကဒီဒုက္ခကလွတ်မလားလွတ်မြောက်ခြင်းဉာဏ်ဉာဏ်ချင်းဆိုတာမရှိနိုင်ဘူးဒါဖြင့်ငြိမ်းချမ်းခြင်းမှမရှိဘဲနဲ့ဒီပုဂ္ဂိုလ်ချမ်းသာပါတယ်ပြောလို့ဒါဖြင့်တန်တိဒုက္ခဆိုတဲ့နိဗ္ဗာန်ချမ်းသာကြီးကိုရနိုင်သလားတစ္ဆကဟုတ်ဒီတိုင်းမေးတယ်တစ္ဆကရတဲ့မင်းခန္ဓာကိုယ်ကြီးကဒုက္ခလားဒုက္ခလားကွာမေးပြီမြတ်စွာဘုရားခန္ဓာငါးပါးလုံးကဒုက္ခလားဒုက္ခလားအခုခင်ဗျားတို့ခန္ဓာချမ်းသာသလားဆင်းရဲသလားအမြဲမပြတ်ဒီဒလဇတ်ဒီခန္ဓာဒီကိုယ်ချမ်းသာကိုဆောင်နေလားဆင်းရဲကိုဆောင်နေလားကိုယ်ပိုင်ရလားအဲ့ဒီမပိုင်တဲ့ဆင်းရဲတဲ့ခန္ဓာကိုယ်ကြီးကိုတတ်မဲ့နေတဲ့ပုဂ္ဂိုလ်တယောက်ဒီအတုမရှိအနိုင်မဲ့ချမ်းသာဆိုတဲ့နိဗ္ဗာန်ချမ်းသာကိုရနိုင်သလားအဲ့တော့ဒုက္ခသစ္စာကိုပိုင်းခြားမသိပဲဒုက္ခသစ္စာကိုကိုယ်ပိုင်ဉာဏ်နဲ့ကိုယ်တိုင်မသိတဲ့ပုဂ္ဂိုလ်သည်တဲ့ဒီဒုက္ခကလွတ်မြောက်သွားပါပြီလို့ပြောရင်ယုံစရာရှိလားရှိပါဘူးဖြစ်နိုင်သလား
ဘာလို့ဒီစကားကိုမေးလဲဆိုတော့တစ္စကဘရပိုက်သည်ဒုက္ခနာကိုကိုအနတ္တလို့ယူဆထားလားအတ္တလို့ယူဆထားအတ္တလို့ယူဆထားရုံနဲ့မကဘူးဒီခန္ဓာကိုကြီးနဲ့စားခြင်းဟာစားသွားခြင်းဟာသွားနေခြင်းဟာနေကိုစိတ်ထင်တိုင်းပြုလို့ရတာကို तू ကလောကနိဗ္ဗာန်လို့ခေါ်တယ်ဟုတ်ပလားဟဲ့သုံးခြင်းတိုင်းသုံးနိုင်ရင်လောကနိဗ္ဗာန်စားခြင်းဟာစားနိုင်ရင်သွားခြင်းဟာသွားနိုင်ရင်ဒုက္ခနာကိုကြီးပုတ်ပုတ်ပြီးတော့ဒါနိဗ္ဗာန်ပဲလို့လုံနေတဲ့ပုဂ္ဂိုလ်ကြီးမို့လို့မြတ်စွာဘုရားကမေးတာဒီခန္ဓာကိုကြီးဟာအိုခြင်းတရားကိုတားလို့ရလားမရပါဘူးနာခြင်းတရားမရပါဘူးသိခြင်းတရားမရပါဘူးဒါဝေးသောအကြောင်းအခုခင်ဗျားတို့လောလောဆယ်မှာယုတ်မြဲသလားမမြဲဘူးလားမြဲပါဘူးဖြစ်ပြီးတော့ကဲမျက်စိနဲ့အစင်းတဲ့တိုင်းဗာစိတ်ပေါ့မြဲပါဘူးအဲ့ဒီမျက်စိဆိုတဲ့တရားဟာမြင်စိတ်ဆိုတဲ့တရားလေးဟာဖြစ်ပြီးတာနဲ့မြဲပါဘူးကဲမြဲလားမြဲပါဘူးဘုသူတော်ကောင်းတို့မှာမျက်စိရှိမရှိရှိပါတယ်မျက်စိဘာလောက်တတ်တယ်မြင်တတ်တယ်မျက်စိဘာလောက်တတ်တယ်မြင်ပါဘူးအဲ့ဒီမျက်စိဘယ်ချိန်မြင်တော့ပြန်တယ်ပြန်တယ်ခင်ဗျားတို့ဒီလိုပြောမှမျက်စိနဲ့ဗာစိတ်ပေါ့မျက်စိရဲ့အစင်းရဲ့မြင်စိတ်ရဲ့ဟုတ်ပြီနော်မျက်စိနဲ့အစင်းတဲ့တိုင်းဗာစိတ်ပေါ့မြင်စိတ်ပေါ်တဲ့အချိန်မှာဗာနဲ့ဗာနဲ့တိုက်မျက်စိနဲ့အစင်းနဲ့မတိုက်ဖဲနဲ့မြင်စိတ်မပေါ်ဘူးနော်မြင်စိတ်မပေါ်တဲ့အချိန်မှာမျက်စိရှိလားအစင်းရောကြမ်းမလားနော်ခုခင်ဗျားတို့ခန္ဓာကိုယ်မှာမျက်စိရှိမရှိရှိပါတယ်အဲ့ဒီမျက်စိအမြဲတမ်းရှိလားမရှိပါဘူးဟင်ဟင်ဒီမျက်စိဘယ်ချိန်ရပါလားအမေမွေးကြရပါလားသေတော့သေတဲ့အထိဒီမျက်စိရှိလားမရှိဘူးလားရှိပါတယ်အဲ့မျက်စိဆိုတာဘာလို့တက်ဒီမျက်လုံးအထည်ကြီးကိုပြောတာလားမြင်တတ်တဲ့သဘောကိုပြောတာအဲ့မြင်တတ်တဲ့သဘောဆိုတာအချိန်ပြည့်မြင်နေတာလားမြင်စရာရှိမှမြင်တာလားမြင်စရာရှိမှမြင်ဒါဖြင့်ခင်ဗျားတို့တဏ္ဍာမှာမျက်စိအမြဲတမ်းရှိသလားဟင်မျက်စိဆိုတာရုပ်တရားမမေးတော့ဘူးเนาะဗာတရားလည်းတော့မမေးတော့ဘူး။ဘာဆိုအញ្ញံဆုံးဓမ္မဂရိကနဲ့အញ្ញံဆုံးတပည့်တွေဆိုတော့လိုပဲသွား။မျက်စိဆိုတာဗာတရားတော့အဲအဲ့လိုလမ်းကြောင်းပေးရင်ရတယ်တို့တကားတွေတို့သိတာပေါ့။မျက်စိကဗာတရားမျက်စိပါဗျာ။ရုပ်ဟာအမြဲတမ်းဖောက်ပြန်ပြီးတော့အဲ့တော့မျက်စိမျက်စိလို့ပြောတာဒီခန္ဓာကိုယ်ကြီးထဲမှာမျက်စိဆိုတာဘယ်နေရာမှာရှိတော့ဒီမျက်လုံးနေရာမှာမရှိဘူးလားရှိပါဗျာ။အဲ့ဒီမျက်လုံးနေရာမှာဘာလို့တတ်တော့အဲ့တော့ဒီမျက်လုံးအထည်ကြီးကိုမျက်စိလို့ပြောတာလားမြင်တတ်တဲ့သဘောကိုမျက်စိလို့ပြောတာတရားမတော်တရားမတော်ကုနာဟိုမှာတကပြောနေတယ်မျက်စိကအမြဲတမ်းရှိတယ်တဲ့မြင်စိတ်ကသာအမြဲတမ်းမရှိတာတဲ့ဟုတ်ပြီနော်အဲ့ပြဿနာပြေလည်အောင်ရှင်းအောင်မှာအဲ့တော့မျက်စိဆိုတာဘာလို့တတ်တော့နားဆိုတာနားအမြဲတမ်းကြားလားဘယ်အချိန်ကြားတော့နားနဲ့အသံနဲ့တိုက်မှဗာစိတ်ပေါ်အဲ့ဒီကြားစိတ်ကိုဘယ်ချိန်ဖြစ်တယ်ပြောမနားနဲ့အတန်နဲ့တိုက်တဲ့ချိန်ဆိုတော့နားနဲ့အတန်နဲ့မတိုက်ခင်ကနားရောရှိလားမရှိပါဘူးအတန်ရောမရှိပါဘူးကြားစိတ်ရောမရှိပါဘူးဒါဖြင့်ဒီနားဘယ်ချိန်ပေါ်တော့နားနဲ့အတန်နဲ့တိုက်လို့ကြားစိတ်ပေါ်တဲ့အချိန်မှနားရှိတယ်လို့ပြောလို့ကျင်းရသလားအဲ့ဒီကြားစိတ်ပေါ်နေတဲ့အချိန်မှာမြင်စိတ်နံစိတ်စားစိတ်ရှားနာကောင်းစိတ်တွေးတော့စိတ်ဘယ်စိတ်ပေါ်လို့ရတချိန်မှာတချိန်မှာဘယ်နှစိတ်ပဲပေါ်တော့အဲ့ဒီစိတ်တွေဖြစ်တာပြက်တာမြန်လွတ်လို့ခင်ဗျားတို့ကကြားလဲကြားတယ်မြင်လဲမြင်နေတယ်လို့ထင်းနေတာဒါပေမဲ့မြင်စိတ်ပေါ်တဲ့အချိန်ကြားစိတ်ပေါ်တဲ့အချိန်ဒါဖြင့်ကြားစိတ်ပေါ်နေတဲ့အချိန်မှာမျက်စိအစင်းမြင်စိတ်ရှိသလားမျက်စိလည်းမရှိဘူးအစင်းလည်းမရှိဘူးမြင်စိတ်လည်းမရှိဘူးရှင်းသလားဒါဖြင့်မျက်စိဘယ်အချိန်ပေါ်မ
မျက်စိနဲ့အစင်းနဲ့တိုက်လို့မြင်စိတ်ပေါ်တဲ့အချိန်မှရှိတယ်အဲ့ဒီမြင်စိတ်ကလေးလည်းဖြစ်ပြီးရင်သေချာလုံးတော့သေချာလုံးတော့အဲ့တော့မြင်စိတ်ဆိုတာခန္ဓာဘယ်နှပါးဟောဒီလိုတွဲသွားတာဒီလိုတွဲသွားတာခင်ဗျားတို့ကဒီလိုမတွဲခင်တုန်းကရုပ်ဆိုရုပ်တတ်တတ်နာမ်ဆိုနာမ်တတ်တတ်ဒီလိုထင်နေတာမြင်စိတ်ဘယ်မှာပေါ်အဲ့ဒီမျက်စိမှာပေါ်တဲ့အချိန်ခန္ဓာဘယ်နှပါးငါးပါးဒီမှာမျက်စိနဲ့အစင်းနဲ့ရုပ်တရားမြင်စိတ်ကလေးကိုသိနေတာကနန္တရားယုံနဲ့နံခန္ဓာဘယ်နှပါးခန္ဓာငါးပါးမျက်စိမှာပေါ်ပြီးမျက်စိမှာပဲပြက်သွားတယ်အမြဲတမ်းရှိလားနားမှာပေါ်ပြီးကြားလားပြကြားရင်ပြရှိသေးလားကြိုင်ပြလို့ရလားလမ်းမင်းနောက်တစ်ချက်ထပ်ကြည့်ကြားလားကြားတဲ့အချိန်ဘယ်မှာကြားအဲ့ဒီအချိန်မှာကြားစိတ်ကလေးပေါ်တော့ကြားတဲ့ခန္ဓာ၅ပါးကြားပြီတာနဲ့အခုလက်ခုပ်တံဘယ်နှခါကြားနှခါကြားတယ်နော်သိကြလားခဲ့ဒါဖြင့်ပထမအတန်ပြန်တီးမယ်တူလားမတူသေးထပ်တီးမယ်ဟမ်ပထမအတန်ပြန်ကြားခြင်းနဲ့ရမလားမရပါဘူး။ဒါပြန်ဒုတိယအတန်မရပါဘူး။ဘယ်တော့ပြန်ရမလဲ။မရပါဘူး။ဘယ်တော့ပြန်ကြားမလို့။မရပါဘူး။နောက်ခံအချက်တစ်ထောင်တီးရင်မရပါဘူး။ဟမ်မရပါဘူး။ကြားစိတ်ဘယ်လောက်ပေါ်မလဲ။အခောက်တစ်ထောင်ပေါ်မယ်။အဲ့ဒီတစ်ထောင်ပြန်ရမလားမရပါဘူး။ဟောဒါပြန်အဲ့ဒီအတန်ကိုကြားတဲ့နားသည်ဘယ်ချိန်ပေါ်တော့ကြားတဲ့အချိန်လေးပေါ်တာအဲ့ဒီပထမအတန်ကြားတဲ့နားကဒုတိယအတန်ကြားတော့ရှိသေးလားရှိပါဘူး။အေးအဲ့ဒါမှတ်ထားဒါအလကားပြနေတာမဟုတ်ဘူးခင်ဗျားတို့ကြွတို့တတန်တရားလုံးမှာတယောက်နဲ့တယောက်ဘယ်နှချိန်မဲတွေ့နိုင်လဲတစ်ချိန်ပဲနောက်ထပ်ဘယ်တော့မှပြန်မတွေ့ဘူးအခုအတူနေတဲ့လူတောင်ဒီနေ့မြင်နေတာမနေ့ကလူလားဟုတ်ပါဘူးကိုပလင်ပေါ်မှာတရားဟောနေတာဘုသူတို့ဘုသူမင်္ဂလာပြောပြောပြောเออเสียတော့မအောင်နဲ့ဘုသူတို့မနေ့ကဒီပလင်မှာဟောတာဟောဥသူမင်္ဂလာပဲဒါဖြင့်ဒီဥသူမင်္ဂလာမနေ့ကဥသူမင်္ဂလာလားဟမ်ဟုတ်ပါဘူးဒါဒီနေ့ပူချောလာတယ်ဟုတ်လားပူချောလာလို့လားအခုဒီယုတ်ကြီးကမနေ့ကဥသူမင်္ဂလာယုတ်လားဟုတ်ပါဘူးစိတ်ကရောဟုတ်ပါဘူးဒါဖြင့်ဒါအင်ကြီးပေါ့ဟမ်ဥဒုမင်္ဂလာအစ်မဟုတ်လားဟမ်ကိုမလေးကခင်ဗျားတို့တရားနာလာလားဒီလူတွေလားဟမ်ဒီရုပ်တွေတရားလာနာလာလားမနေ့ကလေမနေ့ကလာနာတဲ့ရုပ်ရှိသေးလားမနေ့ကစိတ်ကောဒါပေမဲ့တရားနာလာတဲ့ပိသကောမနေ့ကလူတွေဟုတ်လားတရားဟောတဲ့ပုဂ္ဂိုလ်ကပြန်ဒါပေမဲ့မနေ့ကကိုတော်ကြီးပြန်ပင့်ပေးနဲမဟုတ်မနေ့ကပြောစရာတခုကြံလို့ဒီကိုတော်ကြီးပြန်ပေးပေးရမလားမရရင်ခင်ဗျားတို့တရားနာပေးသက်ကလည်းမနေ့ကပုတ်ကိုပြန်ခေါ်ပေးသက်မှာဟမ်မနေ့ကပြောစရာလေးတခုကြံသွားလို့ပြန်ခေါ်ပေးသက်မှာရမလားဒါဖြင့်ဒီယုတ်ဒီနာတွေကမနေ့ကဟာရီလားအခုဖြစ်မြင်စိတ်ပဲအချိန်ပေါ့မျက်စိနဲ့သေးချာပြောသေးချာပြောမပြင်းနဲ့မျက်စိနဲ့အစင်းနဲ့တိုက်လို့မြင်စိတ်ပေါ်တဲ့အချိန်ကြမှာပေါ်တာဟုတ်ပြီနော်ဒါဖြင့်အဲ့ဒီမျက်စိဘယ်အချိန်ရှိတာမျက်စိနဲ့အစင်းနဲ့တိုက်လို့မြင်စိတ်ပေါ်တဲ့အချိန်လေးပဲရှိတာမြင်စိတ်လေးလည်းဖြစ်ပြီးတော့ပြက်တယ်ဆိုတော့မြင်စိတ်ပြက်တယ်ဆိုတော့မျက်စိပြက်တာလားအစင်းပြက်တာလားမြင်စိတ်ပြက်တာလားဒါပေမဲ့မျက်စိမပြက်ဘူးပေါ့ပြက်လားမပြက်ဘူးလားသေချာသေချာသေချာလို့သေချာလို့ဒါခင်ဗျားတို့ကြားနာရခဲ့တဲ့တရားတွေဟုတ်ပြီနော်အခုလိုညာတရားတညာနည်းရလာဟောတာဘယ်သူမှတလောက်ရှင်းမပြောင်းဟင်ယုံနံဆိုတာဒါပဲခင်ဗျားတို့ကအတုံးခဲကြီးထင်နေတာနော်မျက်စိမှာပေါ်တဲ့အချိန်မျက်စိမှာခန္ဓာဘယ်နှပါအခုဥသူမင်္ဂလာခင်ဗျားတို့ကြည်နေတော့မြင်စိတ်မပေါ်ဘူးလားအဲ့တော့ဥသူမင်္ဂလာမြင်စိတ်ဘယ်မှာပေါ်
မျက်စိမှာပေါ်တော့ဥဒ္ဓမင်္ဂလခန္ဓာ၅ပါးပဲမှရှိအဲ့ဒီမျက်စိမှာပေါ်တဲ့ခန္ဓာ၅ပါးသည်မျက်စိမှာဖြစ်ပြီးမျက်စိမှာပဲပြန့်သွားတဲ့အတွက်ဒီခန္ဓာ၅ပါးဒီနားမှာမွေးပြီးဒီနားမှာသေလိုက်တော့ဒီခန္ဓာ၅ပါးကိုတို့ဆုပ်ကိုင်ခြင်းပိုင်နိုင်ခြင်းပြုပြင်ခြင်းထိန်းကျောင်းခြင်းအခုဖြစ်ပြီးကိုယ်ပြန့်နေတာသစ္စကပရပိုက်မင်းဘယ်ဟာအတ္တခေါ်မလဲတဲ့ရှင်းမလားရှင်းပါဘူးတဘောပေါ့သလားခန္ဓာ၅ပါးဆိုတာအကောင်ထယ်လိုက်ကြည့်အစုပုံကြီးကိုပြောတာလားမဟုတ်ဘူးခန္ဓာ၅ပါးမျက်စိမှာမြင်စိတ်ပေါ်တဲ့အချိန်မြင်စိတ်မှာခန္ဓာဘယ်နှပါအဲ့ဒီမြင်စိတ်ခန္ဓာ၅ပါးမျက်စိမှာပေါ်ပြီးမျက်စိမှာပဲပြက်တယ်ကြားစိတ်ခန္ဓာဘယ်နှပါနားမှာပေါ်ပြီးနားမှာပြက်တော့နားပြက်တာလားအစင်းပြက်တာလားကြားစိတ်ပြက်တာလားယောချိန်မှာကိုမောင်မောင်ဘာကန်စကန်းစကန်းဝင်လာလို့သူတရားဖွဲ့អော်နေတာနောက်ကလူတွေသဘောပေါက်မှာပွဲရပြီးမှာเนาะခင်ဗျားတို့သဘောမပေါက်ရင်တညာလုံးဟောမှာဟင်ရမလားခင်ဗျားတို့သဘောမပေါက်ချင်းဟောမှာအာယုံတက်ရင်တရားနေစားပြီးမြေကြီးနားသွားယုံမယ်ပြန်မိမ့်မယ်မျက်စိဗာနဲ့တိုက်ဗာစိတ်ပေါ့ပဲမှာပေါ်အဲ့မျက်စိမှာပေါ်တဲ့မြင်စိတ်သည်အစင်းနဲ့မတိုက်လို့မြင်စိတ်မပေါ်ခင်ကဒီမျက်စိရှိလားမရှိပါဘူးဒီမျက်စိဘယ်ချိန်ပေါ်တော့မေးရင်လဲမျက်စိနဲ့အစင်းနဲ့တိုက်လို့မြင်စိတ်ပေါ်တဲ့အချိန်ကျမှဒီမျက်စိရှိတာဟုတ်ပြီနော်မျက်စိတင်လားလို့မေးတော့အစင်းကတော့ဘယ်ချိန်ရှိတာလဲမျက်စိနဲ့ဒီမှာအစင်းတွေများစွာမရှိဘူးလားရှိပါတယ်ကဲတပါးရောင်လေးတို့ပြောပြောတပါးရောင်လေးတို့ဒါကအပြာကြည့်နေတဲ့အချိန်တော့အစင်းရှိလားရှိပါတယ်အစင်းကြည့်နေတော့ဒါဖြင့်ဒီအစင်းတွေဘယ်လောက်ရှိရှိမျက်စိနဲ့မတိုက်ရင်ဒီအစင်းနဲ့ကိုယ်နဲ့ဆိုင်သလားသိချမ်းမနော်လောကမှာဘယ်လောက်အစင်းတွေများများကိုယ်မျက်စိနဲ့မတိုက်မချင်းအဲ့ဒီအစင်းနဲ့ကိုယ်နဲ့ရှင်းလားအားလုံးသဘောပေါက်လားအတန်တွေဘယ်လောက်များများနားနဲ့မတိုက်မချင်းအဲ့ဒီအတန်နဲ့ကိုနဲ့ဒါဖြင့်အတန်ကရောကို့အတွက်ရှိလားမရှိပါဘူးမျက်နားကရောကို့အတွက်အစင်သိရှိလားမရှိပါဘူးဒါဖြင့်ကြားစိတ်ကရောအမြဲတမ်းရှိနေတာလားမရှိပါဘူးဒါဖြင့်ကြားစိတ်ပဲအချိန်ပေါ့မျက်စိနားနဲ့အတန်နဲ့တိုက်မှာဗာစိတ်ပေါ့ကြားစိတ်ပေါ်မှာခန္ဓာဘယ်နှပါးမရှိပါဘူးထားအဲ့တော့ဒီကြားတဲ့နာဘယ်ချိန်ပေါ်တော့ဆိုတော့အတန်နဲ့တိုက်လို့ကြားစိတ်ပေါ်တဲ့အချိန်မှဒီနာရှိတာဟုတ်ပြီနော်ဒါဖြင့်ဒီအစင်းကရောဘယ်ချိန်ပေါ်တော့ဒီအတန်ကရောဘယ်ချိန်ပေါ်တော့နာနဲ့တိုက်လို့ကြားစိတ်ပေါ်တဲ့အချိန်သူတို့မတိုက်ဆိုင်သေးပဲနဲ့ဒါတွေအကုန်လုံးကိုယ်စီမှာဒါဖြင့်ဒီကြားစိတ်ကလေးပေါ်တော့ပေါ်ပြီးတာနဲ့ပြင်းသွားတယ်ဆိုတော့ခန္ဓာဘယ်နှပါးပြက်တော့နာဘပြက်တဲ့ထဲမှာနားပြက်တာလားအတန်ပြက်တာလားကြားစိတ်ပြက်တာလားညအဖြေမှန်မပေးနိုင်မချင်းကြောက်ကမေးပါဟုတ်ပြီနော်ကြောက်ကကြောက်တော့သိတာပေါ့ခင်ဗျားတို့သိဖို့လိုတာနားပဲချင်းပေါ့အတန်နဲ့တိုက်လို့ကြားစိတ်ပေါ်တဲ့အချိန်သိကြတယ်နော်ဒါပြင်အဲ့ဒီအတန်နဲ့တိုက်တဲ့အချိန်မတိုက်ရင်ဒီနားရှိတာဒီအတန်ရောရှိလားဒါဖြင့်နားနဲ့အတန်နဲ့တိုက်ပါစိတ်ပေါ်အဲကြားစိတ်ကလေးဖြစ်ပြီးတော့ပြက်သွားပြီဆိုတော့နားရှိသေးလားအတန်ကောကြားစိတ်ကောဒါဖြင့်နားပြက်တာလားအတန်ပြက်တာလားကြားစိတ်ပြက်တာအမရိအဲ့လိုကိုတဲ့တယ်ပြောမှရတယ်ဟုတ်မလားဘာကြံနေခဲ့လို့ဘာမှမကြံလို့အတ္တဆိုတာဘာတခုမှအဲလိုပြောမှခင်ဗျားတို့ကအတ္တရှင်းမှဟောသစ္စကပြိပက်ကသူ့အသူကျွတ်သွားပြီအခုဟောနေတာဘုသူဟောနေတာတော့သစ္စကပရပိုက်ဟောနေတာလားခင်ဗျားတို့ဟောနေတာလားဒါဖြင့်ဘုသူနားလည်မှဖြစ်မှာတော့မြတ်စွာဘုရားသစ္စကကိုအဲ့လောက်မပြောရဘူးရှင်းလားရူပခန္ဓာယုတ်တရားဆိုတာမျက်စိဆိုတာယုတ်တရားအစင်းဆိုတာယုတ်တရားအဲ့ဒီယုတ်တရားပေါ်မှာခံစားတဲ့ဝေဒနာမှတ်သားတဲ့သင်ညာ
ခုနအပြာရောင်လေးပြောတာတင်ညာအစိမ်းရောင်လေးပြောတာတင်ညာအဲ့ဒီအပြာစိမ်းကိုကြည့်လိုက်တာသင်္ခါရအပြာစိမ်းကိုခံစားတာဝေဒနာဟုတ်ပြီနော်ပြာမန်းစိမ်းမန်းသိတာကဝิญဉာဉ်မြင်စိတ်ပေါ်မှာခန္ဓာဘယ်နှပါးအဲ့ဒီခန္ဓာ၅ပါးသည်ဖြစ်အတူဘာကြံခဲ့လို့အဲခုတော့ဟုတ်လာပြီနည်းနည်းတွက်လာပြီနည်းနည်းတွက်လာပြီအဲ့တော့ဒါဖြင့်ဒီမှာအဆိုင်အခဲမြဲနေတာဘာရှိလို့အရာအလုံးကဖြစ်ပြီးရင်ကျင်းရတယ်နော်အဲ့တော့အဂိဝေဒနာတဲ့ဖြစ်ပြီးပြက်နေတာဘာသစ္စာတော့သစ္စာပရမယေဖြစ်ပြီးပြက်တာဘာသစ္စာအဲ့ဒီဒုက္ခသစ္စာကြီးကိုမသိသေးဘဲနဲ့ဒီဒုက္ခကလွတ်တယ်ဆိုတာဖြစ်နိုင်လားဟိမဖြစ်နိုင်ပါဘူးဖေသစ္စာကလည်းဖြစ်ပြီကျင်းတယ်နော်ကဲဒါဖြင့်အဲ့တော့မှမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကသစ္စကပရမဟိတ္တမင်းမြို့တဲတုန်းကဘာစကားပြောခဲ့တာတုန်းတဲ့သူသာမေးလိုက်မယ်ဆိုရင်ဟမ်ရှင်ကြီးကောရမချွေးတီးတီးကြာသွားမယ် तू မပြောဘူးလား तू မေးလိုက်လို့ရှင်နာမရှိတဲ့တိုင်နေတောင်းရိုင်သွားမယ်လို့မပြောခဲ့ဘူးလားအဲ့တော့အခုချွေးတီးတီးကြာနေတာဘယ်သူတော့သစ္စာဘောရပိုင်မင်းအပြောနဲ့အလုံးနဲ့ညီရလားတဲ့ဒီမှာငါ့ကိုကြီးတယ်မြတ်စွာဘုရားသင်္ကန်းကိုလှန်ပြတယ်သူ့မှာဘာချွေးမှမမြတ်စွာဘုရားမှာချွေးပြန်နေတာမရှိဘူးအဲ့တော့ရွှေရောင်ဝင်းဝါနေတဲ့အသားရေကကြီးလင်းပြီးနေတယ်သစ္စာဘယ်လိုလုပ်မလဲတဲ့ဆိုတော့နောက်ကနေဒုံမူခဆိုတဲ့သူခေါ်လာတဲ့ထဲကလစ်ဆွေမင်းသားတစ်ပါးပါလာတယ်အဲ့ဒီဒုံမူခအရှင်ဘုရားကပြောမနေပါနဲ့တော့တဲ့သစ္စာဘာမှမလုပ်နိုင်တော့ပါဘူးတဲ့အဲ့တော့ဘာနဲ့တူတယ်ဆိုတော့လေထဲမှာလေခွင်းထဲမှာကစားနေတဲ့နွားចောင်းသားလေးတွေလေထဲကထွက်လာတဲ့ပဇွန်လုံးပဇွန်လုံးဆိုတာကနန်းဟုတ်ပြီနော်အဲ့ဒီကနန်းကလေးတွေကိုတွင်းထဲကတကောင်ထွက်လာတိုင်းခြေမချိုးလက်မချိုးခြေထောက်ချိုးပြီးပက်လက်လန်ထားတာနဲ့တူတယ်သဘောပါလားသူလုံနိုင်သေးလားခုတစ်ခုစီဖြေလိုက်တော့ဘယ်ဟာကိုအတ္တပြောမလို့ပြောเสียရရှိသေးလားခုနကတော့သူ့အနေနဲ့ तू ဟုတ်နေတာပဲရုပ်ကုန်မိပြီးကုသိုလ်ဖြစ်တယ်အကုသိုလ်ပြီးတယ်ဖြစ်တယ်မပြောဘူးလားဝေဒနာမိပြီးကုသိုလ်အကုသိုလ်ကမဖြစ်ဘူးလားဖြစ်ကောမဖြစ်ဘူးလားဒါပေမဲ့အဲ့ဒါတွေကအတ္တတွေလားအနတ္တတွေလားအားလုံးကဖြစ်ပြီးရင်ဘာသစ္စာတော့ခုအားလုံးရှင်းပြီတော့မျက်စိနဲ့ဆင်းတဲ့တိုက်ဘာစိတ်ပေါ်အဲ့ဒီမျက်စိတ်ကလေးပဲမှာပေါ်မျက်စိမှာပေါ်ပြီးမျက်စိမှာပြက်ဆိုဒီနားမွေးပြီးဒီနာသေးတာဒီသင်္ချိုင်းကုန်ခမရတို့မသိဘူးဟင်ဒီခန္ဓာငါးပါးဒီနာမွေးပြီဒီနာသေးတာခမရတို့မှာသင်္ချိုင်းကုန်6ခုရှိတယ်ဒွါရဘဏပေါက်6ပေါက်လုံးကသင်္ချိုင်းကုန်6ခုတနေ့တနေ့သေနေတဲ့မသာရီလို့မရဘူးအဲ့ဒါကိုသင်္ချိုင်းကုန်ကြောက်လို့တဲ့ဖြတ်မလျှောက်ရဲဘူးသူခမရတို့ခန္ဓာကိုယ်ကြီးရောကွာဘာကြီးတို့ဂျိနတ်သလားအဲ့တော့အခုသစ္စကဘရပိုက်ဖြေနိုင်သေးရဲ့လားမလှုပ်နိုင်တော့မလှုပ်နိုင်တော့နောက်ကဒုံမူခကပြောတယ်အရှင်ဗျာတဲ့ကနန်းကောင်လေးတွေကိုလဲနွားချောင်းသားလေးတွေကထွက်လာသမျှခြေလက်ချိုးပြီးပက်လက်လန်ထားတာနဲ့တူတယ်တဲ့ဘာမှမလှုပ်နိုင်တော့ဘူးဆိုတော့သစ္စကပရပိုက်နည်းနည်းတင်းသွားတယ်ဆိုတော့သူနိုင်တဲ့လူဆိုတော့ဖျဲချောင်းမှာပေါ့လောကထုံးစံအတိုင်းပဲပုထုဇဉ်တို့မြည်ဒီမှာနိုင်တဲ့လူကိုအဲအဲ့ဒါသူနိုင်တယ်ဆိုတော့ဟေးဒုံမူခရက်တယ်မင်းနဲ့ငါနဲ့ပြောနေတာမဟုတ်ဘူးတဲ့ရှည်ရန်ရန်ဟုတ်ပြီနော်သူနဲ့ပြောတာဟုတ်သလားမဟုတ်တော့ရက်တယ်မင်းစကားအဲ့မှာနေရက်ထမ်းတဲ့မြတ်စွာဘုရားတဲ့ငါနဲ့ပြောနေတာရှင်ကြီးကောနဲ့ငါနဲ့ပြောနေတာနဲ့မင်းနဲ့ပြောနေတာမဟုတ်ဘူးတဲ့ရက်တယ်သူနိုင်တယ်လို့ဆိုဟောလေဒုံမူခငြိမ်သွားတယ်ငြိမ်သွားတော့မှမြတ်စွာဘုရားတဲ့အဘယ်မြတ်လောက်တော့အတိတရားဖြစ်မြတ်စွာဘုရားရဲ့တပည့်သားသာဝကအစ်စ်ဖြစ်ပါသလဲဘုရားဟုတ်ပလားယမနေ့ကတရားဥစမှာမေးတယ်မေးကွန်းအားလုံးမှတ်မိတယ်နော်ယန္တနာ၃ပါးတရဏဂုံမြဲတဲ့လူဆိုတာဘယ်လိုပုံကုမျိုးလဲဖရာတဲ့ဘယ်လိုအသိမျိုးရှိရင်မြတ်စွာဘုရားမှာတပါးကိုယ်ွယ်ရာမရှိတရားမှာတပါးကိုယ်ွယ်ရာမရှိသံဃာမှာတပါးကိုယ်ွယ်ရာမရှိဆိုပြီးဖရာတရားသံဃာပေါ်မှာယုံမားတန်တရားကင်းတဲ့ပုံကုဖြစ်ပါသလဲဟုတ်ပြီနော်အဲ့တော့မှမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကသစ္စကပရပယေတဲ့ငါတင်ကြားထားတဲ့အတိုင်းပဲခန္ဓာဘယ်နှပါးအချင်းချင်းရင်ရုပ်တရားနဲ့အဲ့ဒီရုပ်ဟာနှိမ့်စလားအနှိမ့်စလား
ငါဖျားဆုံးမတဲ့အတိုင်းအနေဆာကိုအနေဆာလို့သိတဲ့လူဟုတ်ပြီနော်အဲ့ဒီအနေဆာတရားသည်ဒုက္ခလားဒုက္ခလားဒုက္ခတရားကိုဒုက္ခလို့အမှန်သိတဲ့လူအတ္တလားအနတ္တလားအနတ္တကိုအနတ္တလို့အမှန်သိသွားတဲ့လူဟာငါဖျားသာသနာတွင်သားငါဖျားရဲ့တပည့်သားသာဝကအစစ်ဖြစ်ပြီရှင်းလားဟဲ့အဲ့တော့တော်တော်ကောင်းလို့နားလည်တဲ့အတိုင်းပြောရင်ဒိဋ္ဌိနဲ့ဝိသိကိစ္စနှစ်ခုပြုတ်ရင်သောတာပန်မတည်ဘူးလားတည်ပါတယ်သောတာပန်တည်ရင်ဘုရုရဲ့သားတော်အစ်စ်ဖြစ်မလားဖြစ်ပါတယ်ဘုရားသားတော်သမီးတော်အစ်စ်မဖြစ်ဘူးလားဖြစ်ပါတယ်သားတော်သမီးတော်အစ်စ်ဖြစ်ခြင်းရင်ဒီယုံနံဓမ္မခန္ဓာ၅ပါးကိုငါကိုငါဟာငါဥစ္စာလို့ယူဆစရာရှိသလားရှိပါတယ်ငါကိုငါဟာငါဥစ္စာလို့ယူဆထားရင်မိစ္ဆာဒိဋ္ဌိလားတမာဒိဋ္ဌိလားမိစ္ဆာဒိဋ္ဌိဆိုရင်ဘုရားသားတော်အစ်စ်ဖြစ်ပြီလို့ပြောလို့ဒါဖြင့်ခင်ဗျားတို့မိစ္ဆာဒိဋ္ဌိလမ်းလိုက်ကြမလားတမာဒိဋ္ဌိလမ်းလိုက်ပါတမာဒိဋ္ဌိဒါဖြင့်ယုံနာနမသင်္ခါရတိအတ္တလားအနတ္တလားအနတ္တကိုအနတ္တလို့သိရင်ဘုသူသားတော်အစစ်ဖြစ်ပြီလားဘုရားသားတော်အစစ်ဖြစ်ရင်ဒီတရဏဂုံပြည့်အောင်မလားအေးသောတာပန်တည်ထားတဲ့လူကသေလို့တရဏဂုံမပြည့်ဘူးသူ့တရဏဂုံတင်စရာမလိုဘူးဒါကြောင့်ဘုရားဆိုဘုရားကျေးဇူးရှင်မိုးကိုဆရာတော်ဘုရားကြီးကဒီလိုသောတာပန်လားတည်ထားရင်ငါသေရင်သပိတ်မတွနဲ့ရှင်းမလားရေအခုတရဏဂုံမြဲအောင်ကြိုးစားဖို့လိုရမလို့ကတရဏဂုံမြဲဖို့ဆိုရုပ်ကိုအနိစ္စဒုက္ခအနတ္တယုံနံဓမ္မသင်္ခါရကိုအနိစ္စဒုက္ခအနတ္တမမြင်မဲနဲ့တရဏဂုံမြဲပြီပြောလို့ကျေနပ်သလားကျေနပ်ပါအဲ့တော့ခန္ဓာမှန်ရင်ဘာသစ္စာအဲ့ဒုက္ခသစ္စာကြီးကိုကိုယ်ပိုင်ညာနဲ့ကိုယ်တိုင်မသိသေးသေး၍ဘုရားဘာသာအစစ်ဖြစ်ပါပြီပြောလို့သာသနာကိန်းနေပါပြီဆိုလို့ဒီနေ့သစ္စကပရပိုက်ကခမားတို့အတွက်သက်သိထူပေးတယ်ရှင်းတော့လိုအပ်ချက်ကိုမေးပေးတယ်အဘယ်များသောအတိုင်းရှိဖြင့်တဲ့မြတ်စွာဘုရားအဆုံးအမကိုလိုက်နာပြီးသူအဆုံးအမတည်တဲ့သူဟုတ်ပြီနော်ဘုရားတရားတန်ခါမှတပတ်ကိုးကွယ်ရရှာစရာမလိုတော့တဲ့လူဖြစ်ပါသလဲဘုရားဆိုတော့ယုံနံဓမ္မသင်္ခါရတရားကိုအနိစ္စဒုက္ခအနတ္တလို့ပိုင်ပိုင်နိုင်နိုင်မြင်ထားတဲ့လူမှဘုရားရဲ့သာတော်အစစ်ဖြစ်မယ်ဟုတ်ပါလားယေအဘယ်များသောအတိုင်းရှိဖြင့်ကိလေသာအာသဝတရားကုန်ခန်းတဲ့ယဟန္တာဖြစ်ပါသလဲဖေယားမနေ့ကမပြောဘူးလားပြောတော့ဘယ်လိုလုံးမှာကုန်ဘယ်လိုလုံးမှာကုန်မယ်လို့ပြောခဲ့အဲ့ဒါပဲကျုပ်ကပြုပြင်ရေးတရားတွေလိုက်ပြီးတော့သီလအကြောင်းသမာဓိအကြောင်းလိုက်ဟောဝိပဿနာကိုခြံထားတော့ကြီးကြီးကျယ်ကျယ်လာလျှောက်တယ်ရှင်ဖျားမူโจကြီးလုံမနေပါနဲ့ဖျားတဲ့တပည့်တော်တို့အတန်းလေးလည်းတက်ပေးပါဦးအခုအဟုတ်လည်းအတန်းတက်ကောခင်ဗျားတို့မလိုက်နိုင်တော့ဟမ်သဘောပါလားကြီးကျယ်ပြီးလာလာလျှောက်အဲ့တော့အခုခင်ဗျားတို့လွယ်အောင်ကိုတော်တော်ရှင်းပြထားတာကိုတော်တော်ကိုသစ္စကပရပါယလိုပဲကျုပ်လည်းချွေးပြန်နေအာမနေ့ကပြောခဲ့တယ်ခန္ဓာ၅ပါးအပေါ်မှာဆွဲလန်းခြင်းကင်းတဲ့ပုဂ္ဂိုလ်မှမပြောခဲ့ဘူးလားသောတာပန်ကဆွဲလန်းခြင်းကင်းမလားမကင်းသေးဘူးဒီခန္ဓာပေါ်မှာตายရတော့မယ်ဟုတ်ပြီနော်ဒါပေမဲ့ငါ့ကိုငါဟာငါဥစ္စာအဆွဲတော့မရှိတော့ဘူးဒါပေမဲ့သာသမီပစ္စည်းဥစ္စာနဲ့မပြောဘူးလား၅ပါးရင်ကာမဂုဏ်မှာမနစ်သက်ဘူးလားဝိသကာကြောင်းမတို့အနာရပိန်သထေးတို့သူ့အိမ်ကခွာသလားမခွာပါဘဲသူတို့မှာအပေတကာပြိတ်သွားပြီဒိဋ္ဌိနဲ့ဝိသိကိစ္စမရှိတော့ဘူးဒါပေမဲ့သူတို့ယဟန္တာဖြစ်ပြီလားမဖြစ်သေးဘူးယဟန္တာဖြစ်ရင်ဒီခန္ဓာပေါ်မှာဆွဲလန်းခြင်းကင်းရမယ်ရှင်းသလားဟဲ့အခုခင်ဗျားတို့ကိုယ်ယုတ်ကိုရောဒီယုတ်ဟာငါယုတ်လို့ဆွဲเสียအကြောင်းရှိလားရှိပါဘူးအတ္တလားအနတ္တလားအနတ္တခိုင်မြဲနေတာရှိလားရှိပါဘူးအခုခင်ဗျားတို့မှာမျက်လုံးရှိမရှိအဲ့မျက်စိအချိန်ပြည့်ရှိလားမရှိပါဘူးခုပြောပြောပြောကိုပိုင်ညာနဲ့တစ်ချက်ကလေးခင်ဗျားတို့ညာထဲမှာဟုတ်သားပဲအမြဲမရှိပါဘူးလို့တစ်ချက်ကလေးသိလိုက်ရင်ခင်ဗျားတို့နိဗ္ဗာန်လက်မှတ်ရပြီရှင်းလားအဲ့ဒါကြောင့်ဒီလောက်အပင်ပန်းခံပြီးခင်ဗျားတို့ပြောနေတာမျက်စိအမြဲတမ်းရှိလားမရှိပါဘူးနားအစင်သိမ့်ရှိလားမရှိပါဘူးနှာခေါင်းအမြဲတမ်းရှိလားမရှိပါဘူးအကြံဖြစ်မှာအကြံချုပ်ရင်မျက်စိနဲ့အစင်နဲ့တိုက်ပါစိတ်ပေါ်မြင်စိတ်ပဲအချိန်ပေါ်
မျက်စိနဲ့အစင်းနဲ့တိုက်လို့မြင်စိတ်ပေါ်တဲ့အချိန်မှပေါ်တာဟုတ်ကဲ့လားဒါဖြင့်အဲ့ဒီမြင်စိတ်ပေါ်တဲ့အချိန်မှပဲမျက်လုံးကရှိတာအစင်းကရှိတာဟုတ်ကဲ့လားမြင်စိတ်မပေါ်ရင်မျက်စိလည်းမရှိဘူးဒါဖြင့်မြင်စိတ်လေးဖြစ်ပြီးတော့ပြက်သွားတော့မျက်စိပြက်တယ်လားအစင်းပြက်တယ်လားမြင်စိတ်ပြက်တယ်လားဆိုတော့ဒီမျက်စိကခိုင်မြဲနေသလားဒါဖြင့်ဒီခန္ဓာကိုယ်မှာအတ္တရှာကြည့်သားအတ္တလို့ပြောစရာမြူများမရှိရင်ငါကိုငါဟာငါဥစ္စာဆွဲเสียလို့သေးလားမလို့ပါဥပါဒဏ်နေနဲ့ငါသားငါသမီးငါပစ္စည်းလုံနေเสียမလို့တော့အာတဝကင်းကွာခြင်းဘာပြောอ่ะဥပါဒဏ်ပြောอ่ะဘာပြောอ่ะမယ်ဥပါဒဏ်ပြုတ်မှဘာဖြစ်မှာယဟန္တာဖြေးလိုက်ဥပါဒဏ်ပြုတ်မှဘာဖြစ်မှာဥပါဒဏ်မပြုတ်ရင်ဒါဖြင့်ဥပါဒဏ်ကုံအောင်အထုတ်ဖို့လိုอ่ะမလိုอ่ะဒါကြောင့်တရားကိုချိန်ဖန်များစွာဘာလို့အထုတ်ရလဲဆိုခင်ဗျားတို့မှာအစွဲတွေရှိတယ်ဒိဋ္ဌုပါဒဏ်အစွဲရှိမရှိဟုတ်ပြီကာမှုပါဒံဆွဲရောသီလပရုပါဒံအတ္တဝါရုပါဒံဆိုတော့ဒိဋ္ဌုပါဒံဆိုတော့ငါကိုငါဟာငါဥစ္စာဆိုတဲ့အစွဲရောရှိတယ်ကာမှုပါဒံဆိုတဲ့ငါးပါးအာယုံကာမဂုဏ်ပေါ်မှာဆွဲလန်းနေတဲ့အစွဲရောမနဲ့အလင်းလာလက်ဖေးတောင်းမယ်လူကလက်ဖေးရေကိုတောင်းရမှာဟုတ်ကဲ့လားမနဲ့လင်းလာပြီးတော့ဒီစားလေးစားနေကြလူကသူ့စားမစားရရင်ဂျိုကြတာပဲအဲ့ဒါဘာလို့ကြောင်းလို့ဥပါဒံရှင်းလားအခုခင်ဗျားတို့အဝတ်စားဝတ်တာတောင်မှကြုံသလိုဝတ်လာလားကိုဆွဲနေတာဝတ်လာလားကိုဆွဲနေအင်ဂျီတူတွေအများကြီးရှိမဟုတ်တာလေးဟဲ့ဒါကြီးကလက်ပေါက်နေပါမဟုတ်ဘူးမေးရလဲဒါလေးကပေါ့ပေါ့ပေါ့ဟုတ်ကလားအဆွဲကိုစီရှိမရှိအဲ့ဒီအဆွဲမပြုတ်သေးသရွေ့ကိလေသာကုန်တယ်ဆိုတာအဲ့တော့ကိလေသာကုန်ခြင်းတခွန်းနဲ့ပြောဘာပြောရမလဲဥပါဒံပြောရမယ်ဒါကတော့ခင်ဗျားတို့မှတ်ယုံမဲ့မှတ်တာဆက်ရှင်းဖို့အချိန်မရှိတော့ဘူးရှင်းတယ်နော်အဲ့တော့ယဟန္တာပဲချိန်မှဖြစ်မယ်ဥပါဒံကုံမှဘာဖြစ်မလဲယဟန္တာဖြစ်မယ်အခုဖရာရဲ့တပည့်သားသာဝကအစစ်ဖြစ်ဖို့တော့ယုတ်တရားနဲ့နန္တရားအဲ့ဒီယုတ်နန္ဒီနှိမ့်စလားအနှိမ့်စလားမြဲသောတရားလားမမြဲသောတရားလားဟိအဲ့ဒီမမြဲတဲ့တရားချမ်းသာသလားဆင်းရဲသလားအဲ့ဒီဆင်းရဲတဲ့တရားစီအစိုးရသလားအစိုးမရဘူးလားအနှိမ့်စဒုက္ခအနတ္တဘယ်သူကိုယ်တိုင်သိရမှာကိုယ်ကိုယ်တိုင်သိရင်ဘု து သားတော်သမီးတော်အစ်ဖြစ်မလဲအဲ့တော့တဏ္ဏဂုံမြဲခြင်းရင်ယုံ난ဓမ္မသင်္ခါရအကြောင်းသိအောင်လုပ်ရမယ်ဘု து ညံနဲ့ဘု து သိရသူများပါဇက်ဖျားလမ်းမဆုံးစေနဲ့အခုကိုယ်ရုပ်ကိုကိုပိုင်သလားကိုနံကိုရောကိုပိုင်သလားယုတ်တရားနံတရားမြန်သမန်သမယလေးဖြစ်ပြီးရင်အဲ့တော့လောကမှာဖြစ်ပြီးမပြတ်တဲ့တရားအလုံးကဖြစ်ပြီးရင်ဖြစ်ပြီးပြည့်နေတာဒုက္ခလားဒုက္ခလားဖြစ်ပြီးပြည့်တာဘာသစ္စာသိတဲ့ဉာဏ်ကမေဃသစ္စာဆိုရင်သိတာကသမှုရိယဒီခန္ဓာပေါ်မှာတာယာမှုတတ်မဲ့မှုတောင်းတမှုတွေလာအောင်မလားမလာတော့သိပြီဆိုသမှုရိယသိရင်နောင်ဒုက္ခလာအောင်မလားနောင်ခန္ဓာမလာတာကအဲ့ဒါကိုသစ္စကပရပိုက်ကောင်းစွာသိသွားတော့မှမြတ်စွာဘုရားကိုသူ့အိမ်ဆွမ်းစားပင့်တယ်ဟုတ်ပြီနော်ဆွမ်းစားပင့်ပြီးတော့နောက်တနေ့မှဆွမ်းဆက်ကလှူဒန်းပြီးတော့မှမြတ်စွာဘုရားရှင်ကိုရောမြတ်ကြီးအဆုံးအမကိုခံယူသွားတယ်ကျွတ်တန်းဝင်တယ်လို့တော့မပါဘူးဟုတ်ပြီနော်တစ္ဆကဘုရားပိုက်ကဒီသာသနာကြားထဲမှာကျွတ်တန်းဝင်သွားတယ်လို့တော့အဆိုရှိတယ်ဒါပေမဲ့ဘုရားနဲ့တွေ့တဲ့အချိန်မှာ तू ကျွတ်သလားဆိုတော့မကျွတ်ဘူးဒါပေမဲ့ तू မိစ္ဆာအယူကိုတော့စွန့်လိုက်ပြီဟုတ်ပြီလားဟဲ့တရဏဂုံမြဲအောင် तू အားထုတ်သွားသလားမထုတ်ဘူးတစ္ဆကဘုရားပိုက်ဒါပေမဲ့သစ္စကဘုရားပိုင်မေးသွားတဲ့အမေးဒီဥစဉ်တို့သူတော်ကောင်းတို့အတွက်တန်ဖို့ရှိမရှိအဲ့တော့ဗုဒ္ဓဘာသာဝင်အစ်စ်ဖြစ်ဖို့တရဏဂုံမြဲဖို့ဆိုရင်ခန္ဓာဘယ်နှပါခန္ဓာ၅ပါးရဲ့အနိစ္စဒုက္ခအနတ္တကိုမသိဘဲနဲ့ဗုဒ္ဓဘာသာဝင်အစ်စ်ဖြစ်ပြီလို့ပြောလို့ရှင်းတတ်သလားအဲ့ဒီခန္ဓာပေါ်မှာငါကိုငါဟာငါဥစ္စာလို့ဆွဲလန်းမှုမကုံသေးဘဲနဲ့ငြိမ်းချမ်းရေးဆိုတာငြိမ်းချမ်းရေးမရဘဲနဲ့ချမ်းသာခြင်းဆိုတာရမလားချမ်းသာခြင်းမရဘဲနဲ့လွတ်မြောက်ခြင်းဆိုတာရမလားဒါဖြင့်အဓိကခန္ဓာဘယ်နှပါးသိရခန္ဓာငါးပါးသိမြဲသောတရားလားမမြဲသောတရားလားဖရာရဲ့တပည့်သားသာဝကမှန်ရင်ခန္ဓာမမြဲတာဘယ်သူကိုယ်တိုင်သိရမလဲကိုယ်ကိုယ်တိုင်သိလက်ခံလားအခုခင်ဗျားတို့ရုပ်မြဲသလားနာမ်ရောမြဲသလားချမ်းသာသလားဆင်းရဲသလားဒါဖြင့်အစိုးရသလားအစိုးမရဘူးလားအတ္တလို့ပြောစရာသေးကြလားအဲ့ဒီအမြင်သာသေချာခိုင်လုံပြီဆိုရင်ခမရတို့တန်မှာသာသနာပြီးပါပါ
တည်ပြီသာသနာတည်သူမှမငြိမ်းချမ်းစရာအကြောင်းအဲ့တော့သာသနာတည်မှငြိမ်းချမ်းမယ်ပြန်ပြောဘုသူတန်တာမှသိရမှာသာသနာတည်သာသနာတည်ဆိုတော့ဟိုနေရာဒီနေရာဟိုစည်ဒီဒီစည်မှတည်ရတာလားမဟုတ်ပါဘူးဘယ်မှတည်ရမှာအဲ့တော့ကိုယ်နှလုံးသားမှာသာသနာတည်နိုင်တဲ့နေ့မှငြိမ်းချမ်းမယ်ဟုတ်ပလားအလုံးငြိမ်းချမ်းရေးကိုအလိုရှိလားရှိရင်ဘာတည်အောင်လုပ်ဒါဖြင့်ခန္ဓာဘာနှပါဘုသူကိုဘုသူကြံပြန်ကြည့်ကိုကိုပြန်ကြည့်ခန္ဓာဘာနှပါဖြစ်ပြီးတော့အဲ့တော့ခန္ဓာမှန်ရင်ဘာသစ္စာသိတဲ့ဉာဏ်ကသိတာကနောင်ခန္ဓာမလာတာကသစ္စာဘယ်နှချက်ကိုက်အေးကဲတော့သစ္စာလေးချက်ပြိုင်နေကိုက်မှသာလေးတန်တရားဝတ်တွင်းကလွတ်ကင်းနိုင်မှာဖြစ်တဲ့အတွက်မမေ့မလျော့မပေါ့ဆသောတတိမလျှော့သောဇွဲလုံးလဝရိယကိုလက်ကင်ထားပြီးတော့မြတ်စွာဘုရားကြီးအဆုံးအမနှလုံးသားမှာတီအောင်ကိုယုတ်ကိုနံကိုခန္ဓာအကြောင်းကိုပိုင်ဉာဏ်နဲ့ကိုတိုင်သိအောင်ကြိုးစားကြလို့တိုက်တွန်းရင်းနဲ့သစ္စကပရပိုက်သုတ်ဏိဂုံးချုပ်ကြစို့